တတိလိုအပ်တယ်လို့ပဲမက်စိတ်ပိုင်းမှာလည်းတတိမပါပဲဒီမက်စိတ်စိတ္တိဖြစ်နိုင်တဲ့စွမ်းအားမရှိဘူးနော်မဉ္ဇဉ်အာယုံကအသင်္ခတတအငြိမ့်တဲ့နိဗ္ဗာန်ဖြစ်တယ်ထိုအငြိမ့်တဲ့နိဗ္ဗာန်ကိုလှမ်းပြီးမမေ့မပြောက်အောင်သုံးသပ်နေတဲ့တတိလေးရှိဖို့လိုတယ်နော်ဒါကြောင့်တတိပဋ္ဌာန်၄ပါးတည်းအရိယာမင်းနဲ့ရှင်နေတဲ့သမာဓိဖြစ်ဖို့အကြောင်းသမာဓိကဒီအသင်္ကတတအငြိမ့်တဲ့နိဗ္ဗာန်အာယုန်နဲ့ကောင်းစွာကပ်ပြီးတည်နေတယ်တည်ကြည်နေတဲ့သဘောနော်အာယုန်တစ်ခုတည်းဘောသို့အသင်္ကတတအငြိမ့်တဲ့နိဗ္ဗာန်လို့ခေါ်ဆိုအပ်တဲ့အာယုန်တစ်ခုတည်းဘောသို့စိတ်ကြရောက်နေတဲ့သဘောအဲဒီလိုစိတ်ကြရောက်ရေးအတွက်ကတတိရဲ့အကူအညီလိုအပ်နေတယ်နော်တတိကဒီအသင်္ကတအငြိမ့်တဲ့နိဗ္ဗာန်အာယုန်ကိုထင်ရှားအောင်ပြုပြင်ပေးနေတဲ့စွမ်းအင်လေးတစ်ခုပဲအသင်္ကတအငြိမ့်တဲ့နိဗ္ဗာန်ကိုဒီတတိကထင်ရှားအောင်ပြုပြင်ပေးနိုင်တဲ့စွမ်းအားမရှိရင်ဒီသမာဓိဒီအသင်္ကတအငြိမ့်တဲ့နိဗ္ဗာန်အာယုန်နဲ့ကပ်ပြီးတည်နေဖို့မဖြစ်နိုင်ဘူးနော်နောက်တစ်ခုသတ္တရောသမ္မပဋ္ဌာနာသမာဓိပရိက္ခာရာသမ္မပဋ္ဌာန်၄ပါးကဘာဖြစ်လဲသမာဓိရဲ့အချမ်းရံပဲဆိုပြီးဒီလိုပြန်ဖြေထားတယ်အဲ့ဒီမှာသတ္တရောသမ္မပဋ္ဌာနာသတုကိစ္စသတ္တနာဝတိနေဝဥပ္ပန္နတံပရိဝါရထေနပရိက္ခာရာဟောတိသတ္တရောသမ္မပဋ္ဌာနာသမဗရံတရား၄ပါးတို့သည်ကသတုကိစ္စသတ္တနာဝတိနာ၄ပါးသောကိစ္စကိုပြည့်စည်စေသည့်အစွမ်းအဖြင့်သာလျှင်ဥပ္ပန္နဖြစ်ပေါ်၍လာသောဝရိယံဝရိယတိအတ္တိရှိတန်ထိုဝရိယတိပရိဝါရထေနသမာဓိကိုခြံရံ၍နေတတ်တဲ့အနသဘောကြောင့်ပရိက္ခာရောပရိက္ခာရမြည်သည်ဟောတိဖြစ်၏အထင်ကရကဒီလိုဖွင့်အဲ့ဒီမှာ၄ပါးသောကိစ္စညကတော့ပြောတာနည်းနည်းလေးဒီကဖွင့်နေတော့မညီသလိုတော့ဖြစ်သွားလိမ့်မယ်ထင်တယ်ပြန်ပြီးပြင်မှတ်ပြီးတော့နော်ဒီကဆရာတော်ကဒီနေရာမှာ၄ပါးသောကိစ္စဆိုတာနဲ့ပတ်သက်လို့သုဘဒုက္ခဒီနိမိတ်တကဟဝိဓမနသတုကိစ္စသာတရဏံဒီလိုဖွင့်ထားတယ်ဒီဖွင့်ရဆိုရင်တော့သင်္ခါရတရားတွေအပေါ်၌နိစ္စပဲဒုက္ခပဲအတ္တပဲသုဘပဲလို့စွဲယူနေတဲ့မှားယွင်းတဲ့စွဲယူချက်တွေရှိနော်ဂါဟတရားတွေနိစ္စဆိုတာကဒီသင်္ခါရတရားတွေကိုမြဲတယ်လို့စွဲယူတယ်ဒုက္ခဆိုတာကဒီသင်္ခါရတရားတွေကိုချမ်းသာတယ်လို့စွဲယူတယ်အတ္တဆိုတာကဒီသင်္ခါရတရားတွေကိုအတ္တပဲလို့စွဲယူတယ်သုဘဆိုတာကဒီသင်္ခါရတရားတွေကိုတင့်တယ်လှပ်ပါတယ်လို့စွဲယူတဲ့အစွဲပဲအဲ့ဒီနေဇပဲဒုက္ခပဲအတ္တပဲသုဘပဲလို့ဒီစွဲနေတဲ့အစွဲတွေကိုပယ်ဖြောက်ပေးနိုင်တဲ့စွမ်းအားအဲ့ဒီစွမ်းအား၄ခုကိုသတုကိစ္စသာရဏလို့ခေါ်တယ်ဘယ်လိုစွမ်းအားလဲဆိုတော့အနိစ္စ ानु ပါဒနာဉာဏ်ကအနိစ္စလို့အစွဲနေတဲ့အစွဲကိုပယ်ဖြောက်နိုင်တဲ့စွမ်းအားရှိဒုက္ခ ानु ပါဒနာဉာဏ်ကဒုက္ခလို့စွဲနေတဲ့အစွဲကိုပယ်ဖြောက်နိုင်တဲ့စွမ်းအားရှိအနတ္တ ानु ပါဒနာဉာဏ်ကအတ္တလို့စွဲနေတဲ့အစွဲကိုပယ်ဖြောက်နိုင်တဲ့စွမ်းအားရှိအတုပ ानु ပါဒနာဉာဏ်ကသုဘလို့စွဲယူနေတဲ့အစွဲကိုပယ်ဖြောက်နိုင်တဲ့စွမ်းအားရှိအဲ့ဒီလိုပယ်ဖြောက်နိုင်တဲ့စွမ်းအားရှိနေတဲ့သတုကိစ္စသာရဏ၏အစွမ်းဖြင့်ဖြစ်ပေါ်လာတဲ့ဝရိယရှိဒီတော့အနိစ္စလို့ရှုနေတဲ့ဉာဏ်နဲ့ရှင်တွဲနေတဲ့ဝရိယဒုက္ခလို့သင်္ခါရတရားတွေကိုအနိစ္စလို့ရှုနေတဲ့ဉာဏ်နဲ့ရှင်တွဲနေတဲ့ဝရိယသင်္ခါရတရားတွေကိုဒုက္ခလို့ရှုနေတဲ့ဉာဏ်နဲ့ရှင်တွဲနေတဲ့ဝရိယသင်္ခါရတရားတွေကိုအနတ္တလို့ရှုနေတဲ့ဉာဏ်နဲ့ရှင်တွဲနေတဲ့ဝရိယသင်္ခါရတရားတွေကိုအတုပလို့ရှုနေတဲ့ဉာဏ်နဲ့ရှင်တွဲနေတဲ့ဝရိယအဲ့ဒီဝရိယဒီသတုကိစ္စသာရဏ၄မျိုးသောကိစ္စကိုပြည့်စည်စေနိုင်တဲ့စွမ်းအားရှိဒီ၄မျိုးသောကိစ္စကိုပြည့်စည်စေနိုင်တဲ့စွမ်းအားရှိနေတဲ့ဒီဝရိယနဲ့ခြံရံထားတဲ့ဝရိယကခြံရံထားခဲ့ရင်အဲ့ဒီခြံရံနေတဲ့ဝရိယကိုသမာဓိရဲ့ပရိက္ခာရသမာဓိရဲ့အခြံရံလို့ဒီလိုသုံးထားတယ်။ဘာဖြစ်လို့လဲဒီဝရိယမပါရင်သမာဓိမဖြစ်ဘူးနော်အဲ့တော့ဒီ၄ပါးသောကိစ္စကိုပြည့်စည်စေနိုင်တယ်ဆိုတာကဘယ်ခါမှပြည့်စည်သွားတယ်လို့မေ့ရင်တော့ဒီမှာခုပြောနေတာကအရိယာမဉ္ဇဉ်အခက်ဒီတော့အရိယာမေတရားကဒီအသင်္ကရတအငြိမ့်တနိဗ္ဗာန်ကိုလှမ်းပြီးအာယုံယူလိုက်တဲ့အချိန်အခါမှာဒီသင်္ခါရတရားတွေကိုနှိစ္စလို့အယူမှားနေတဲ့ခံယူချက်ဒုက္ခလို့အယူမှားနေတဲ့ခံယူချက်အတ္တလို့အယူမှားနေတဲ့ခံယူချက်သုဘလို့အယူမှားနေတဲ့ခံယူချက်
Eri Kanyu Jedigo, a Jume Pedalite. Teniapi, Nisa be, Duka be, Ada be, Duka bello, at the money de Mohago, a Jume Pedalite. Mohago le Pedate, Kanyu Mani de Ditigo le Pedate. No? Erilo a Jume Pedalite, a Dwe. Gaza Dedi Api, a Nisalo, Dijin Gaza, Bidware. Dukalo Dijin Gazale, Bidware. Nadalo Dijin Gazale, Bidware. Adubalo Dijin Gazale, Bidware. Papilo. Nisa Duka Ada Dubalo. At the money de Mohago, a Jume Pedalite. Nisa Duka Ada Dubalo, Kayujem Mani de Ditigo, di Mediaga a Jume Pedalite. Pedalite, a Dwe. Nisa Beduka, another Aduba Bellu. At the man, Damaditi Nya, Bonire. To Damaditi Nyanga Gunaga, Nisa lo dide, Mamaditi Nyan Dokalo dide, Damaditi Nya, another lo dide, Damaditi Nya, Adubalo dide, Damaditi Nyan Pit and Dwe. Lemio the Gizago, busy Zen, Swan Ashi needed Damaditi Nya. Eddie Damaditi Nyanibale, Ria Mene, Shintua needed Menyame, no? Eddie Menya is one object. People needed Wariago Bureau, Eddie Menya, Shintua needed Waria. No? Saint Decana Deco Adwema Shintua needed Waria, Eddie Wariaga. Ria met Damadie, a giant Deco Pide, Dilo Biambiro, Pita, no? Okay. Yadida Yavadamana Adivana Bhavana Buligama Yaida Damadi Bhavana Megoni Bianti, no? Nobody Megonga di Baimabo, no? Tamadi Sura Valelu Mire. Not a good Megonga, Tamadi Pijan Diadica Valelu Mire. Not a Kugara, Tamadi a Chayanga Valelu Mire. Not a Kuga, Tamadi Bhavana Sraga, Velu Halelu Mire. Megon Legu Mitare di Baima, no? Ari Baima. Mamadi Suraga Bhab Pyo Bibi, no? Mamadi Pijan Diadi Suraga Bhab Pyo Bibi. Mamadi a Chayan Suraga Uria Gubyo Bibi, no? Kusalebi Tamadi Bhavana Suraga Bale, Dimegungo Sebi, Pitar. Yadida Yavadamana Adivana Bhavana Buligama, Ya Ita Tamadi Bhavana. Although Vidaka, Dayaga Vidaka. Dida Yavadamana to Aria Mediane, she will finish Jagondo, Diado Godale, Ya Devana Ajim Hiwajindi, Yabawana Ajim Pisagin, the Yambuligama, Ajim Pamia Zabujindi Adisi, Ayan Idi. Ayan Idi, Laya Ida Aria Mediane, but the Ayane, the Madi, Bavana, the Madi go Pisagin, the Idi Ido Pisolele, Bavana Draga, Diniaman, Pisi Mugo Bio. Papilo Pisi Mulego Biolelo, me and Loyango. Jordan Mido, Biotai, message of meeting my Venejan Chidle, the James Pio Domadachi, no? Papilo. The Jane Colilo, Yadwabi, not a Dudia again Tabi Conibo Ludilla, Malo. The Jane Duga Beden Bedaja Gilidarigo, a German Bedalage. Swan a Bedan named Swan Aduma Shidi, Daja Duga, the Jane P in Giza, P. Now that something did I regard Uzano. Do ye a Jose look also at the Posing, no? Adding Posigaro, but a man mega witty mother, Najin Domo Doni look that. Now by the adding that Nida Nibangola, I owe you Paladamabago when Zion of Posidi, Jimiazo said that, Pinny that. The $9 pit that, and $9 pit that, the $11 pitching, Pinny that. Mimiro yet, so in for Moody, no? I don't. Yiniama. Messiga, the Jaina Pide, Edward Dugu, Boalo Yadra, Miao, Wa on Mia on Lulu, Mayao, Daligoro, Nenali Mata. Then you Jali Maro, Mega, bring ya the game Madas of Vido, Senduru da Ziaroga, Turuline, a Jincho be Biotava, no? Message of Midi, the Jaina Pio de Medasi. A Benino Midi, a Benin Sado, Zosido Midi, the Jaina Jayo de Meda, si. Nothing don't in Tabi Janiway. Malo, no? Eraja, the Chinunga Boli, the Chinunga Traga, Lunga, and Nebo, Nasa, Winjin Logan, the Dubare, Pumabi Mawara, the Buge Buri. Meja Vida Duga, Pumajavan, and later, Dola Jadore. Wonderful. Eddie Bungam Yoga, the Babioni Dalil, Mido, Briadima, John Jimu, Masilo Bioja, no?
ပရိယတ္တိကဒီစကားမျိုးကိုတော့လက်ခံနိုင်တဲ့စွမ်းအားမရှိဘူးနော်ကဲဒီနေရာမှာမဲ့စိတ်ကလေးကဒီချိန်ဖြစ်ရတဲ့ဘာဝနာလို့သုံးတာကဘာလဲလို့မေးရင်တော့ဒီနေရာမှာဘာဝနာဒီမဲ့စိတ်ဒီချိန်ဖြစ်စေတဲ့သဘောကိုပြောတာပွားနေတာကိုပြောတာမဟုတ်ဘူးနော်ဒါဖြင့်အာတေဝနာမှီဝဲတယ်ဆိုတာကဘာလဲဘုလိကမှာကျင့်ဖန်များစွာပြုရမယ်ဆိုတာကဘာတွေလဲလို့ဒီလိုလဲမေးเสียဖြစ်လာပြန်တယ်ဖြစ်လာပြန်တဲ့အတွက်ဒီနေရာမှာအထက်ကရာဆရာတော်ကဘုဒ္ဓတရားလေးတွေထပ်ပြီးတော့ဖွင့်ထားတယ်နော်အဲ့ဒီမှာဝိတန္တဝါဒီဆိုတာကတော့သာသနာတော်ရဲ့အယူဆတွေနဲ့ပတ်သက်ပြီးပုံမှန်မယူတတ်တဲ့ချွတ်ချော်တဲ့အယူဝါဒကိုလက်ခံနေတဲ့ပုဂ္ဂိုလ်တွေကိုဝိတန္တဝါဒီဆိုပြီးတော့သုံးထားတယ်သုံးထားတဲ့အတွက်ကြောင့်ဒီဝိတန္တဝါဒီပုဂ္ဂိုလ်များကဘယ်လိုပြောတယ်လို့မေးတော့ဧကစိတ်တေခဏီကောနာမမေကောနာတိစိတ်တေခဏတခုသာရှိတဲ့မဉ္ဇဉ်ဆိုတာမရှိကောင်းဘူးဟောသူတို့ရဲ့အယူဆကဧဝံဘာဝေယတတ္တဝတ္တနိတိဝဇနတောတတ္တပိဝတ္တနိမကဘာဝနာဟောတိဒီဥစ္စာလေးကတော့ဟိုတတိပရဏမဟာတတိပရဏသုတ်တန်ဤကုံအဆုံးမှာဘုရားရှင်ကငါဘုရားဟောထားတဲ့ဒီတတိပဒံကျင့်စဉ်ကို9နှစ်ပွားခဲ့မယ်ဆိုရင်စသည်ဖြင့်နော်အစောဆုံး9ရက်နောက်အကြဆုံး9နှစ်ပွားများအထုတ်ခဲ့မယ်ဆိုရင်အနာဂမိမဉ္ဇဉ်ဘုံဉ္ဇဉ်တော်၎င်းအရဟတမဉ္ဇဉ်ဘုံဉ္ဇဉ်တော်၎င်းနှစ်မျိုးတစ်မျိုးမျိုးရနိုင်တယ်လို့ဘုရားရှင်အမခံပြီးဟောထားတဲ့ဒေသနာလေးစကားလေးပဲဒါကြောင့်9နှစ်ပွားခဲ့မယ်ဆိုရင်ဆိုတဲ့ဒီစကားလေးကိုကြည့်လိုက်ရင်တတ္တဝတ္တနိမဂ္ဂဘာဝနာဟောတိတတ္တပိဝတ္တနိမဂ္ဂဘာဝနာဟောတိမဉ္ဇဉ်ဆိုတာ9နှစ်ပါလုံးတော်လဲစက်တက်ဖြစ်ခြင်းဖြစ်နိုင်တယ်လို့ဒီလိုပုဂ္ဂိုလ်တွေကတချို့ကပြောကြတယ်နော်ကိလေသာပါဏလူစိတ်ဇန္တာတတ္တဟိညာနေဟိစိတ်ဇန္တိတိဝတ္တတိကိလေသာတွေကတော့လင်းလင်းမြန်မြန်ပြတ်သွားမယ်ဆိုလို့ရှိရင်ဉာဏ်9ပါးနဲ့ဖြတ်လိုက်လို့ရှိရင်ကိလေသာဉာဏ်9ပါးဆိုတာကတော့ဝိနည်းစိတ်တစ်ခုအတွင်းမှာဇောစိတ်တွေက9ကျင်ဖြစ်တော့ဇောတစ်ခုမှရှိတဲ့ဉာဏ်တစ်ခုကကိလေသာတွေကိုအတိပယ်ဖြတ်လိုက်တဲ့အခါဉာဏ်9ပါးနဲ့ကိလေသာကိုပယ်ဖြတ်ရင်တော့ခက်မြန်မြန်ပြတ်သွားတယ်လို့ဒီလိုပြောကြတယ်နော်အဲ့ဒီပုဂ္ဂိုလ်တွေကိုဘုရားဟောဒေသနာသုတ်တန်ဒေသနာတော်ကိုဒီအဆိုနဲ့ခိုင်းလုံအောင်ကိုးကပ်ပြပါလို့ပြောရင်တော့သူတို့ကဘာကိုကိုးကပ်ပြတယ်လဲဆိုတော့အခုဒီနေရာမှာဓမ္မဒိဋ္ဌာထေရီမကဝိတာခာကျောင်းတရားကကြီးကိုဟောပြနေတဲ့ယာတေတံယေဝဓမ္မနာအာတိဝနာဘာဝနာပုလိကမအယံဣဋ္ဌသမာဓိဘာဝနာဟောဒီစကားလေးနော်ဘာပြောလဲဒေတံယေဝဓမ္မနာတို့အရိယာမေတရားနှင့်ရှင်တွဲ၍နေကြဂုံသောတရားတို့ကိုသာလျှင်ယာအတိဝနာအကျင့်မိဝဲခြင်းသည်ယာဘာဝနာအကျင့်ဖြစ်စေခြင်းသည်ယံဘဟုလိကမ္မအကျင့်များစွာပြုခြင်းသည်အဋ္ဌိရှိအယံဤသည်ပင်လျင်ဣဋ္ဌဤအရိယာမေတရားနှင့်ပတ်သောအရာ၌သမာဓိဘာဝနာသမာဓိကိုဖြစ်စေခြင်းသည်ဣတိဤသို့ဖြစ်ဆိုလိုက်လေပြီအဲ့ဒီစကားလေးကိုကြတယ်အဲ့ဒီမှာအရိယာမေတရားကအရိယာမေတရားကိုသာဟိုကလည်းတက်ရမေးတော့သူကအရိယာမေတရားကိုလည်းပြန်ပြီးဖြေတယ်ဖြေထားတဲ့အချိန်ခါမှာအာသေဝနာမှီဝဲထားတဲ့ဘုလိကမှာအကျင့်ဖန်များစွာပြုထားတော့ထက်ပြီးပြောထားတယ်ဒါကြောင့်အရိယာမေတရားဟာအကျင့်များစွာဖြစ်နိုင်တယ်လို့သူတို့ကဒီလိုယူဆတယ်ဒါသူတို့ရဲ့အဆိုပဲနော်အဲ့တော့ဒီလိုဆိုရင်သူတို့ရဲ့အဆိုရကဒီသုတ်တန်လေးကိုကိုးပြီးတော့ဘာပြောလဲဣညနာစိတ်တေနအာတိဝတိဣညနာစိတ်တေနဘာဝေတိဣညနာဘုလိကရောတိတိဝက္ခတိဟောစိတ်တစ်ခုနဲ့မိဝဲတယ်စိတ်တစ်ခုနဲ့ပွားများတယ်စိတ်တစ်ခုနဲ့ကျင့်ပါများစွာဖြစ်အောင်ကြိုးစားတယ်သူတို့ကဒီလိုပြောကြနော်အဲဒီလိုပြောတဲ့ပုဂ္ဂိုလ်တွေကိုပြန်ပြီးတော့မေးတဲ့နေဟုတ်တယ်မလားဒီသုတ်တန်ဒီကိပဏိတံသုတ်တံနေယထနိတတဒီသုတ်တံဟာနေယထဆောင်းပြီးသိရတဲ့အနေသဘောရှိတဲ့သုတ်တံလားနိတတတက်ရဲ့အတိပဲယူရမယ်သုတ်တံလားဒီလိုပြန်ပြီးသူတို့ကိုမေးတဲ့နေမေးလိုက်တဲ့အချိန်ခါမှာသူတို့ကတော့နိတထပဲဒီသုတ်တံဒီသုတ်တံမှာလာတဲ့စကားကိုအတိအကျတက်ရဲ့ယူရတဲ့နိတထသုတ်တံဖြစ်တယ်လို့သူတို့ပြောကြမယ်ဟုတ်တယ်မလားဒါကြောင့်ဒီလိုဆိုလို့ရှိရင်ဧကံစိတ်တံအာဒေဝမာနဥပ္ပန္နတက်ရယူရမယ်ဆိုလို့ရှိရင်စိတ်ကလေးတစ်ခုနော်ဧကံစိတ်တံအာဒေဝမာနဥပ္ပန္နအပရံပိအာဒေဝမာနမှီဝဲရမယ်ဆိုတာဟုတ်မှီဝဲရမယ်ဆိုတော့စိတ်ကလေးတစ်ခုဖြစ်လာရင်လည်းမှီဝဲရမယ်နောက်စိတ်တစ်ခုဖြစ်လဲမှီဝဲရမယ်နောက်စိတ်တစ်ခုဖြစ်လဲမှီဝဲရမယ်မှီဝဲလို့ပြီးနိုင်မလားမပြီးနိုင်တော့မှီဝဲလို့မပြီးနိုင်တော့ဒီနေ့လုံးမှီဝဲနေတာနဲ့ပဲပြီးသွားမယ်ဘာဝနာပွားတယ်ဆိုတာရဲ့တနည်းကျင့်ဖန်များစွာပြုတယ်ဆိုတာရဲ့ဖြစ်နိုင်မှာတော့မလားမဖြစ်တော့သူကမှီဝဲနေတာနဲ့ပဲစိတ်တစ်ခုကစ
စိတ်တစ်ခုကိုနောက်စိတ်တစ်ခုကမှီဝဲရမှာမှီဝဲကြည့်ပဲနေမယ်ဆိုလို့ရှိရင်ဒီလုံးမှီဝဲတာနဲ့ပဲပြီးသွားမယ်ဟိုဘက်ကဖြစ်စေတာတော့တော့မဟုတ်ပွားများနေတာတော့ကျင့်ဖန်မြတ်စွာပြုတာတော့ဘယ်လိုမှမဖြစ်တော့ဘူးနောက်တစ်ခုစိတ်တစ်ခုကိုပွားအောင်လုပ်ရမယ်ဆိုရင်ပေါ့သူတို့နိယမဲ့စိတ်တစ်ခုကိုပွားအောင်လုပ်ရမယ်ဆိုလို့ရှိရင်ဒီလုံးပွားနေတာနဲ့ပဲပြီးတော့မယ်မှီဝဲတယ်ဆိုတာမဟုတ်ဘူးကျင့်ဖန်မြတ်စွာပြုနေတယ်ဆိုတာလည်းမဖြစ်နိုင်တော့ဘူးကဲကျင့်ဖန်မြတ်စွာပြုလို့ပြောရင်လည်းမဲ့စိတ်တစ်ခုကိုကျင့်ဖန်မြတ်စွာပြုရမယ်ဆိုလို့ရှိရင်လည်းကျင့်ဖန်မြတ်စွာပြုနေတာနဲ့ပဲပြီးနေမယ်ဒီလုံးမှီဝဲတယ်ဆိုတာလည်းမဖြစ်နိုင်တော့ဘူးပွားများတယ်ဆိုတာလည်းမဖြစ်နိုင်တော့ဘူးဟုတ်တယ်မလားဒါကြောင့်အဲ့ဒီလိုဆိုလို့ရှိရင်တိုက်ရိုက်အဓိပ္ပာယ်သာဒီလိုယူကြမယ်ဆိုရင်အဲ့ဒီအဓိပ္ပာယ်မျိုးတွေဖြစ်သွားမယ်ဖြစ်သွားတဲ့အတွက်မူရင်းပြောနေတဲ့စကားရဲ့အဓိပ္ပာယ်တွေလည်းပြည့်စည်သွားနိုင်နော်နောက်တနည်းပြောမယ်ဆိုလို့ရှိရင်နောက်တနည်းသူတို့ကထပ်ပြီးပြောတယ်နော်ဘယ်လိုပြောလဲဧကေနစိတ်တေနအာတေဝတိဒုဤဘာဝေတိတိဟိဘူလီကရောတိစိတ်တစ်ခုနဲ့မှီဝဲတယ်စိတ်တစ်ခုနဲ့ပွားများတယ်စိတ်တစ်ခုနဲ့ကျင့်ဖန်များစွာဖြစ်အောင်ကြိုးစားတယ်စိတ်တစ်ခုနဲ့ဖြစ်စေတယ်တနည်းအားဖြင့်ပေါ့စိတ်တစ်ခုနဲ့ကျင့်ဖန်များစွာပြုလုပ်တယ်ဒီလိုလည်းတချို့ပြောတယ်တနည်းအားဖြင့်နှမျိုးသောစိတ်တွေဖြင့်မှီဝဲတယ်သုံးမျိုးသောစိတ်တွေဖြင့်ဖြစ်စေတယ်တစ်မျိုးသောစိတ်ဖြင့်ကျင့်ဖန်များစွာပြုတယ်တနည်းအားဖြင့်တော့သုံးမျိုးသောစိတ်တွေနဲ့မှီဝဲတယ်တစ်မျိုးသောစိတ်ဖြင့်ဖြစ်စေတယ်နှစ်မျိုးသောစိတ်ဖြင့်ကျင့်ဖန်များစွာပြုတယ်လို့ဒီလိုလည်းတချို့ပြောကြပြန်တယ်အဲဒီလိုပြောလာလို့ရှိရင်ဒီလိုပုဂ္ဂိုလ်မျိုးတွေကိုပြောတဲ့နဲ့ဟုတ်တယ်မလားမာသုတ်တံမေလတ္တတိယံဝါတံဝါအဝဇငါဟာသုတ်တံပါဠိတော်တစ်ခုကိုရနေတဲ့ပုဂ္ဂိုလ်ပဲဆိုပြီးထင်ရတယ်စွတ်ပြီးတော့မပြောသင့်ဘူးနော်ပညာဝိသေဇာတိနာနာမအာသရိယတတဏိကဝိသေတဝဗုဒ္ဓဝဇနာဥက္ကဋိတဝအတ္တရတံဝိတိတဝဩဒ္ဓဗံဟောတိပညာပြတနာကိုဝိသေဇာတိနာနာမဖြေဆိုနေတဲ့ပုဂ္ဂိုလ်မြည်သည်ကအာသရိယသာဆရာသမားဤတဏိကေအထာ၌ဝိသေတဝနေ၍ဗုဒ္ဓဝဇနံဖျားရှင်ဤစကားတော်ကိုဥက္ကဋိတဝသင်ယူ၍အထရတံပါဠိတော်ဤအ내အတိပ္ပယ်ဤအယတာကိုဝိတိတဝသိရှိသည်ဖြစ်ဖြစ်ဝတ္တဗံဖြစ်ဆိုသည်ဖြစ်ဆိုထိုက်သည်ဟောသည်ဖြစ်ပေ၏ဒီစကားလေးသိမှတ်သားဖို့ကောင်းတယ်နော်ယတနာတစ်ခုကိုမိမိတို့ကမေခွန်းတစ်ခုပေါ်လာလို့ဖြစ်ဆိုတော့မယ်ဆိုရင်ဖြစ်ဆိုမဲ့ပုဂ္ဂိုလ်ဒီကျေဥစွာဘာလုပ်ရမလဲဆရာသမားထံမှာနေရနော်အဖြစ်တစ်ခုကိုမှန်မှန်ကန်ကန်ဖြေခြင်းနဲ့ဆိုလို့ရှိရင်ဒီပုဂ္ဂိုလ်ဒီပထမဆရာသမားထံမှာနေရဆရာသမားထံမှာနေပြီးတဲ့အချိန်ခါကျတော့ဘာလုပ်ရမလဲဆရာသမားထံနေပြီးတော့စကားတွေထိုင်ပြောနေလို့ရမှာဟမ်ဟိုမင်းသားကြောတယ်မင်းသားကြောတယ်ဟုတ်မှာသူတို့ဆွေးနွေးပွဲတွေကျင်းပနေလိုက်တဲ့တနေ့လုံးပြီးသေးလားမပြီးတော့ဆရာသမားထံမှာနေပြီးတဲ့အခါကျတော့ဗုဒ္ဓဝဇနဩဂတိတဝါဘုရားစကားတော်တွေကိုသင်ယူရနော်သင်ယူပြီးတဲ့အချိန်ခါကျတော့မှဘာလုပ်မလဲအထရတဝိတိတဝါဒီဘုရားတရားစကားတော်ဒီရဲ့အ내အတိတ်ပဲအရသာကိုကိုယ်တိုင်သိအောင်ကြိုးစားရတယ်ဒါကိုယ်တိုင်ကျင့်ရမယ်လို့ပြောတယ်ကျင့်ပြီးတဲ့အချိန်ခါကျတော့မှဝတ္တဗံတိယပြောတဲ့နေမကျင့်မဲနဲ့တော့ရံမပြောတဲ့အဲ့ဒါလေးတော့နည်းနည်းသတိထားပါဒီလောက်နိုင်ငံကျော်နေတဲ့ဇတော်ကြီးတွေပဲဒီလောက်ကဘာကျော်နေတဲ့ဇတော်ကြီးတွေပဲဒီဇတော်ကြီးတွေပြောတဲ့စကားကမှန်တာပေါ့ဆိုပြီးဒီလိုတစ်ဖက်သက်သွားပြီးပြောမလဲတော့အမှတ်တမဲ့မပြောလိုက်နဲ့နော်အဓိကထားရမှာကဥစဉ်တို့သာသနာတော်မှာထားရမယ်မန္တိုင်ကဘုရားဟောဒေသနာတော်လို့ခေါ်ဆိုအပ်တဲ့ပါဠိတော်ဒုတိယအထကထာတတိယအဓိကဟုတ်တယ်မလားအဲ့ဒီမန္တိုင်ကြီးတွေကိုဥစဉ်တို့ကဗဟုထားရမယ်ဆရာသမားတွေပြောတာကအဲ့ဒီမန္တိုင်ကြီးတွေပေါ့ပါဠိတော်နဲ့လည်းညီညွတ်နေမယ်အထကထာနဲ့လည်းညီညွတ်နေမယ်တိကနဲ့လည်းညီညွတ်နေမယ်ဆိုရင်တော့ဆရာသမားတွေပြောတယ်မှန်တယ်လို့ပဲလက်ခံရမှာပေါ့ပါဠိတော်နဲ့ညီညွတ်ဤမညီညွတ်ဤဆိုတာကတော့မိမိတို့ကကိုယ်ကိုယ်တိုင်သိအောင်တော့လေ့ကျင့်ရတယ်သေချာချာတိုက်ဆိုင်ပြီးကြည့်ရတယ်အထကထာနဲ့ညီညွတ်ဤမညီညွတ်ဤဆိုတာလည်းအထကထာကိုနားလည်ဖို့မလိုဘူးလားလိုအပ်တယ်ဒီကံနဲ့ညီညွတ်ဤမညီညွတ်ဤလို့သိကြရင်လည်းဒီကံကိုမိမိတို့ဘက်ကနားလည်ဖို့မလိုအပ်ဘူးလားလိုအပ်တယ်ဒီတော့စကားတစ်ခုကိုနည်းနည်းလေးပြောမနဲ့ရမ်းပြီးပြောတယ်ပြောရတဲ့ပတ်သက်လို့ဦးဇင်းတို့တရင်သုံးပေါ်မိတ်ဆွေပေါ်လေမနောဘာဝနိယဖြစ်တဲ့နော်ဤတဲ့အရှင်ပညာဇောတဘကုတော်ဓမ္မဒုဒ္ဒအရှင်ပညာဇောတဆိုနာမည်ပြောင်းထားတယ်
သူကိုစက်ပြီးတော့ဒကာကြီးတယောက်ကပြောတယ်တပည့်တော်ကအဘိဓမ္မာတရားမှနာကျင်တယ်သုတ်တန်တရားဆိုမနာကျင်ဘူးလို့လာလျှောက်တော့သူကဒကာကြီးကိုမေးကြည့်တယ်ဒကာကြီးသုတ်တန်ဆိုတာကဘယ်တရားမျိုးကိုခေါ်တာလဲအဘိဓမ္မာဆိုတာကဘယ်တရားမျိုးခေါ်တာလဲဒကာကြီးရှင်းပြပါဆိုတော့သူနားမလဲဟုတ်တယ်ဟုတ်လားသူကအဘိဓမ္မာမှနာကျင်တယ်သုတ်တန်ကိုနာမနာကျင်ဘူးဆိုတော့သုတ်တန်ဆိုတာကဘယ်တရားမျိုးကိုသုတ်တန်လို့ခေါ်တယ်အဘိဓမ္မာဆိုတာကဘယ်တရားမျိုးကိုအဘိဓမ္မာလို့ခေါ်တယ်သူကကိုယ်ပဲပြပြဖြေနိုင်တဲ့ပုဂ္ဂိုလ်လည်းမဟုတ်ဘူးအဲ့ဒါကြောင့်နည်းနည်းလေးတော့ခက်တယ်နော်ဒါကြောင့်မိမိတို့ဘက်ကကြကြနဲ့သိအောင်တော့လေ့ကျင့်ဖို့တော့လိုတယ်မလေ့ကျင့်ဘဲနဲ့ဆရာသမားပေါ်ပုံပြီးယုံအပ်လိုက်လို့ဆရာသမားကမှန်နေရင်တော့မိမိလည်းမှန်သွားမှာပေါ့အကယ်၍မတော်တဆဆရာသမားကလွဲချော်နေခဲ့မယ်ဆိုရင်တော့ဘယ်နဲ့နေမလဲသာသနာတော်နဲ့တွေ့တဲ့မိမိတို့အတွက်အကျိုးတွေများစွာဆုပ်ယုပ်သွားနိုင်ဒါကြောင့်ဒီနေရာမှာဘုရားဟောပါဠိတော်ကိုသင်ယူပါတဲ့ဒီလိုပြဿနာကိုဖြေဆိုခြင်းနဲ့ဆိုရင်တနည်းအားဖြင့်အဖြေကိုပုံစံမှန်သိခြင်းနဲ့ဆိုရင်ပါဠိတော်ကိုတော့သင်ယူပါသင်ယူပြီးတဲ့အချိန်ကမှပါဠိတော်ရင်ရပ်တန့်ပြီးမနေပဲအထာဂရာကိုပါဠိတော်ရဲ့အ내အဓိပ္ပာယ်ဒီကိုပါသိအောင်ဆက်လက်ပြီးလေ့ကျင့်ပါလေ့ကျင့်ပြီးတဲ့အချိန်ခါကျတော့မှဒီတရားတော်ရဲ့အထရတလို့ခေါ်ဆိုအပ်တဲ့တရားရဲ့အရသာကိုကိုယ်တိုင်မျက်မှောက်ထွန်းပေါက်သိသည့်တိုင်အောင်ဆက်လက်ပြီးတော့လေ့ကျင့်ပါလေ့ကျင့်ပြီးတဲ့အချိန်ခါကျတော့မှအဲ့ဒီအဖြေတွေကိုဖြေစမ်းပါလို့ဒီလိုပြောပါတဲ့ဟောဒီစကားဟာဒကာကြီးတွေလက်မခံနိုင်ဘူးလားလက်ခံတယ်ဒီတော့ဝါရတစ်ခုရှိတယ်ပေါ့ဒီဌာနမှာပေါ့အထူးသဖြင့်ပြဿနာနည်းနည်းလေးပေါ်တဲ့စကားတစ်ခုဆိုရင်တော့ဒီဖောင်းမှာကသမထတွေပြနေတာသူတို့ကဝိပဿနာမဟုတ်ဘူးသမထပြနေတယ်ဆိုတော့အဲ့ဒီပုဂ္ဂိုလ်ကိုသမထကဘာကိုခေါ်တယ်လဲဝိပဿနာကဘာကိုခေါ်လဲလို့သူ့ကိုမေးကြည့်ရင်ရှင်းရှင်းလင်းလင်းသူဖြေနိုင်တဲ့စွမ်းအားရှိလိမ့်မယ်လို့ဦးဇင်းကတိတ်သဘောမပေါက်ဘာဖြစ်လို့လဲရှင်းရှင်းလင်းလင်းသဘောပေါက်ရင်တော့ဒီစကားမပြောဘူးလို့ဦးဇင်းကလက်ခံထားပါတယ်ဒီတော့သမထဆိုတာကဘာကိုသမထခေါ်လဲလို့နားလည်လွယ်တဲ့စကားလုံးနဲ့ပြောရင်တော့ကမ္မထံ40ဘုရားရှင်သတ်မှတ်ထားတယ်သမာဓိထူထောင်တဲ့အပိုင်းမှာသမာဓိထူထောင်တဲ့အပိုင်းမှာကမ္မထံ40သတ်မှတ်ထားတော့အဲ့ကမ္မထံ40တဲ့ကကမ္မထံတစ်ခုခုကိုပွားများအထုတ်ပြီးသမာဓိထူထောင်နေရင်ထိုပုဂ္ဂိုလ်ဒီတာသမထကိုပွားနေတယ်လို့ခေါ်ရပါတယ်အဲ့ဒီကမ္မထံ40တဲ့မှာဘယ်ကမ္မထံမဲ့အထုတ်ဘယ်ကမ္မထံကိုအထုတ်ရင်ဘယ်ပုံဘယ်ပန်းဘယ်နည်းလမ်းအဖြစ်အထုတ်ရမယ်ဆိုတဲ့စီကံတတ်မှတ်ချက်ဒီအတိအကျရှိမိမိတို့အထုတ်ခြင်းတယ်လို့စီးလို့ဝတ်လို့အထုတ်လို့မရဘူးအဲ့တော့အာနာပါနကမ္မထံဆိုကြတယ်ညကတခါကြီးတယောက်ကလာပြီးလျှောက်တယ်သူ့ကိုလည်းဥစဉ်ရှင်းပြဖို့အချိန်ကလည်းမရဘူးတောကြောင်းသွားဖို့အချိန်ကလည်းရှိအာနာပါနကိုတပည့်တော်ကထိတိတိဆိုပြီးရှုတယ်ထိတာလေးကိုပဲကြည့်နေတယ်ဒါနဲ့ဥစဉ်ကသူကလာတဲ့ရည်ရွယ်ချက်ကလည်းအရှင်ဘုရားနဲ့တွေ့လို့ရှိရင်တပည့်တော်အတွက်ရှေ့ဆက်လက်ပြီးလုပ်ရမယ်လုပ်ငန်းခွင်နဲ့ပတ်သက်လို့အကျိုးကျေးဇူးတစုံတရာများရှိလိမ့်မလားလို့မျှော်လင့်ပြီးတော့တပည့်တော်လာတာတဲ့ဒါနဲ့အာနာပါနအကြောင်းလေးသူတစ်ခုနှစ်ခုလောက်ဆွေးနွေးကြည့်လိုက်တော့သူကအာနာပါနကိုအထုတ်လိုက်တဲ့အခါစိတ်ကလေးကငြိမ်ကပ်ပြီးနေတယ်ဘယ်မှမပြေဘူးဒီလိုဆိုရင်လည်းဒီကကြီးရှေ့ဆက်ပြီးဒီလိုအထုတ်ပါဆိုပြီးဦးဇင်းကအာနာပါနကျင့်စဉ်မှာဘုရားဟောထားတဲ့ဒေသနာလေးတစ်ခုအတိုင်းပေါ့သူ့ကိုနည်းနည်းလေးစာလေးအတူလေးရေးပြလိုက်တယ်ပါဇက်နဲ့ပြောရင်မိနေမှာဆိုလို့ဝင်လေထွက်လေထိတဲ့နေရာမှာထိတာကိုမကြည့်ပဲထိနေတဲ့လေလေးကိုကြည့်ပါထိုလေလေးကိုစိုက်ပြီးတော့ရှုလိုက်လို့ဝင်လေတွက်လေကိုရှုနေလို့စိတ်ကလေးကငြိမ်ကပ်လာပြီဆိုလို့ရှိရင်နံပါတ်1အရှိကိုသိအောင်ရှုပါနံပါတ်2အတိုးကိုသိအောင်ရှုပါအရှိဆိုတာကအချင်းကြာကြာဖြစ်တာကိုပြောတယ်အတိုးဆိုတာကအချင်းတူတူလေးဖြစ်တာကိုပြောတယ်အဲ့ဒီအရှိတို့သိပြီးတဲ့အပိုင်းမှာနမိတ်ပေါ်တတ်ပါတယ်မပေါ်ခဲ့ရင်လည်းစိတ်ကမကျေနပ်သေးလို့ရှိရင်နောက်တတိယအဆင့်ဖြစ်တဲ့အစအလယ်အဆုံးသိအောင်ဆက်ပြီးရှုပါသူကိုပြောလိုက်ရေးပြလိုက်အဲ့အစလည်းအဆုံးအဲ့ဒီအရှိပိုင်းအတူပိုင်းအစအလယ်အဆုံးဆိုတဲ့ဒီအပိုင်း၃ခုမှာတော့နမိတ်ပေါ်တယ်နမိတ်ပေါ်ရင်ဒီနမိတ်ပေါ်မှာပြောင်းပြီးတော့စိတ်ကလေးကတ်ထားလိုက်လို့ရှိရင်နောက်ဆုံးဒီအာနာပါနဝင်လေထွက်လေခြုံငိမ့်တဲ့အဆင့်အထိရောက်အောင်ရှုရမယ်အဲ့ဒါဟာအာနာပါနသမာဓိဘိုင်းမှာလူရင်းအချက်တစ်ခုဖြစ်တယ်လို့ဒါလေးကိုအတူချုပ်ပြီးသူနည်းနည်းလေးရေးပြလိုက်တယ်ရေးပြလိုက်တော့သူကဘာပြောလဲအရှင်ဘုရားပြောတယ်တပည့်တော်တခါမှလည်းမကြားဘူးတပည့်တော်ကြားဘူးတော့ဒါမျိုးလည်းမဟုတ်ဘူးဟောဒီတော့ဥစ္စဘက်ကလည်းသူ့ကိုပြန်ပြီးရှင်းပြဖို့ကတော်တော်လေးခက်နေတဲ့အကြောင်းရှိပါတယ်တပည့်တော်နားလည်တာကထိတိတိဒီလိုပဲနားလည်နေတယ်တဲ့အဲ့ဒီအရှိတွေအတူတွေရှိတယ်ဆိုတာတပည့်တော်တခါမှလည်းမကြားဘူးတဲ့
အဲ့ဒီလိုပြောခြင်းနဲ့ဆိုရင်ဘာလဲဦးဇင်းပြောနေတဲ့စကားကအခုလမ်းမဲ့မဟာသတိပဋ္ဌာန်သုတ်တံဟောမဲ့အထက်မှာပါပါတယ်နော်ဘုရားရှင်ကသောတတ္တဝါအတ္တတတိတတ္တဝါပတ္တတတိတတိမြင်အောင်လေ့ကျင့်ဝင်လေထွက်လေဆိုတဲ့အာယုံပေါ်၌တတိရှိပြီးတော့အသက်ရှူတယ်တတိရှိပြီးတော့အသက်ရှူထုတ်တယ်ရှူသွင်းတယ်ရှူထုတ်တယ်အဲဒီလိုရှူသွင်းရှူထုတ်လို့တတိမြဲတဲ့အခါမှာရှေ့တစ်ဆင့်တက်ပြီးအထုတ်ဖို့ရှေ့အဆင့်ဆင့်တက်ပြီးအထုတ်ဖို့ကိုဘုရားရှင်ကဘယ်လိုဟောလဲဒီကံဝအတ္တတန္တောဒီကအတ္တတမိတိပဇာနာတိရတံဝအတ္တတန္တောရတံအတ္တတမိတိပဇာနာတိဒီကံဝပတ္တတန္တောဒီကံပတ္တတမိတိပဇာနာတိရတံဝပတ္တတန္တောရတံပတ္တတမိတိပဇာနာတိသဗ္ဗကာယပရိတံဝေတိအတ္တဒိဋ္ဌမိတိသိက္ခတိသဗ္ဗကာယပရိတံဝေတိပတ္တဒိဋ္ဌမိတိသိက္ခတိပတ္တံဘယံကာယသင်္ခါရအတ္တဒိဋ္ဌမိတိသိက္ခတိပတ္တံဘယံကာယသင်္ခါရပတ္တဒိဋ္ဌမိတိသိက္ခတိစသည်ဖြင့်ဒီလိုဟောထားတယ်အဲ့ဒီမှာဒီကရတ္တကအရှိအတုသဗ္ဗကာယပရိတံဝေတိဆိုတာကအစအလယ်အဆုံးအကုန်လုံးသိအောင်ရှုပါပတ္တံဘယဆိုတာငြိအောင်နောက်ဆုံးဝင်လေထွက်လေချုပ်အောင်ကျင့်ရမယ်ဘယ်အခါချုပ်မလဲလို့မင်းရင်သရုဒ္ဒသသမာဓိစိုက်တော်တဲ့အခါချုပ်မယ်အဲ့ဒီအစဉ်အထိကျင့်ပါလို့အစဉ်စဉ်ဘုရားဟောထားတယ်ဟောထားတဲ့ဒေသနာတော်ကိုသူကသိပြီးလက်ခံခြင်းနဲ့ဆန္ဒမရှိပြန်ဘူးမရှိတော့ဒီဘိုင်းနဲ့ပတ်သက်လို့ဦးဇင်းတို့ဒီကနေ့ကမဟာဝက်ကအထက်ကထာစာမျက်နှာ158မှာဘာတိပိဋ္ဌလဲတထသုတ်တံအပတိဘာဟိယံတံပတိဘာဟင်တေနဗုဒ္ဓဝပတိဘာဟိတောဟောတိသံဝေကရဖို့သိကောင်းတယ်ဘာပြောလဲဟောသုတ်တနုလောမအာစရိယဝါဒအတ္တနောမတိဆိုတဲ့သာသနာတော်ရဲ့မန္တန်ကြီး၄ခုတည်းကပေါ့နော်သုတ်တဆိုတာမပယ်ကောင်းမှုဆိုတာနဲ့ပတ်သက်လို့သူကပြောထားတာသာသနာတော်မှာဘ ਹੁ ထားရမယ်မန္တန်ကြီးတစ်ခုကနံပါတ်1သုတ်တပေါ့ဘုရားဟောပါဠိတော်တွေအဲ့ဒီဘုရားဟောပါဠိတော်နဲ့ညီညွတ်နေတဲ့အရှင်သာရိပုတ္တရာတို့အရှင်မမောဂလန်တို့အရှင်အနန္ဒတို့အရှင်မဂ္ဂိစီတို့အစရှိတဲ့မထေရမြတ်ကြီးတွေဟောတော်တဲ့ဒေသနာတွေလည်းပါပါတယ်သုတ်တနော်သုတ်တနုလောမဆိုတာကတော့သင်္ကန္နမထေရတို့ရဲ့ဖြတ်ထုံးနည်းပဲသင်္ကန္နမထေရဆက်ဆက်တို့ကနေပြီးတော့ဘုရားဟောဒေသနာတော်နဲ့ညီညွတ်တယ်ဆိုပြီးတော့ထီသွင်းထားတဲ့အချက်တွေရှိတယ်အဲ့ဒါကိုသုတ်တနုလောမလို့ခေါ်ပါတယ်နော်ဥပမာလေးတစ်ခုပြောမယ်ပေါ့ဦးဇင်းတို့ဖြောရည်ရှင်မျိုးတပြေးတရက်မူတဲ့ဖက်တဲ့တမြည်စီငပြောနှမျိုးရှားဆွဲတို့ရှင်မျိုးအဖြောရည်ဆိုပြီးမြတ်စွာဘုရားပါဠိတော်မှာရှင်မျိုးဖြောရည်တွေတက်ရခွင့်ပြုထားတယ်ခွင့်ပြုထားတဲ့အခါကျတော့အဲ့ဒီဖြောရည်ရှင်မျိုးခွင့်ပြုလိုက်တော့ဒီဖြောရည်နဲ့လျော်ညီတဲ့တိကြီးကိုမျိုးကလွတ်ရကျန်တဲ့အသီးအပွင့်အရွက်တွေရဲ့အရသာလည်းဖြောရည်ဖြောကောင်းတယ်ဆိုပြီးသင်္ကန္နမထေရတို့ကခွင့်ပြုထားပါတယ်နော်အဲ့ဒါမျိုးကသုတ်တန်တုလုံးမှာခေါ်တယ်အဲ့တော့တပြေသီးတို့တရသီးတို့မုဒတဲ့သီးတို့ဖက်တဲ့တရောသီးတို့နော်တိမြည်စီသီးတိမြည်စီပွင့်တယ်နော်ငပြောနှမျိုးအင်ငပြောတောငပြောကြားဆွဲဒါတွေဟာဖြောရည်ဖြောကောင်းတဲ့ပစ္စည်းအဖြစ်မြတ်စွာဘုရားကပါဠိတော်မှာတည့်ရဟောလိုက်တယ်အဲ့ဒီပစ္စည်းတွေနဲ့လျော်ညီတာကတော့ခုနကတိကြီး9မျိုးကလွတ်၍ကျန်နေတဲ့တိတိဝလံမှန်သမျှအလုံးဒီလျော်ညီတယ်လျော်ညီတဲ့အတွက်ဖြောရည်ဖြောတော်ကောင်းတယ်ဆိုပြီးတော့သင်္ကန္နမထေရကခွင့်ပြုထားတယ်အဲဒီတော့တန်မြတ်တိနဲ့ဖြောရည်ဖြောတော်အဖတ်မပရင်အပ်တယ်ပေါ့ရှောက်တိလည်းဖြောရည်ဖြောတော်အဖတ်မပရင်အပ်တယ်ပေါ့စသည်ဖြင့်ဒီလိုတိတိတွေနဲ့လည်းဖြောတော်ကောင်းတယ်နော်အဲဒီလိုဟာမျိုးကိုသုတ်တန်နှလုံးမလို့ခေါ်ပါတယ်အာစရိယဝါဒဆိုတာကတော့အထက်ကရာတွေဖြစ်တယ်အတ္တနောမတိဆိုတာကတော့အဲ့ဒီအထက်ကရာထဲမှာဤကမဟာဗုဒ္ဓမထေရရဲ့အယူဆဖြစ်တယ်ဤကမဟာတုမမထေရရဲ့အယူဆဖြစ်တဲ့စသည်ဖြင့်ရှေးရှေးယဟန္တာမထေရမြတ်ကြီးတို့ရဲ့အယူဆဝါဒလေးတွေကိုအထက်ကရာထဲမှာလည်းသွင်းပြီးဖော်ပြထားပါတယ်အဲ့ဒါတွေကိုတော့အတ္တနောမတိလို့ခေါ်တယ်အဲ့ဒီ၄ချက်ရှိတဲ့အ낵ကတထသုတ်တံအပတိဘာဟိယံတံပတိဘာဟင်တေနဗုဒ္ဓဝပတိဘာဟိတောဟောတိတတတို့၄မျိုးတို့တွင်သုတ်တအမိရတဲ့ပါဠိတော်ဒီကအပတိဘာဟိယံမပဲမြစ်မတမြစ်အားတန်ထိုသုတ်တအမိရတဲ့ပါဠိတော်ကိုပတိဘာဟင်တေနတမြစ်နေတဲ့ပုဂ္ဂိုလ်ပဲမြစ်နေတဲ့ပုဂ္ဂိုလ်ဒီကဘုဒ္ဓဝါဘုရားရှင်ကိုသာလင်ပတိဘာဟိတောပဲမြစ်အတ္တိဝပဲထားသူသည်ဟောတိဖြစ်ပေ၏ဘုရားဟောဒေသနာတော်ကိုပယ်လိုက်ရင်ဘုရားပယ်တာနဲ့အတူတူပဲဒါကြောင့်ဘုရားကမှပဲနေပြီဆိုလို့ရှိရင်တော့ဒီသာသနာတော်မှာထောက်ရတရားဖြစ်ပါဦးမလားမဖြစ်နိုင်တော့နော်အဲ့ဒါကတော့တတိထားဖို့လိုတယ်
ဒါကြောင့်မိမိတို့ကခုနကလုပ်ငန်းဝင်တစ်ခုနဲ့ပတ်သက်လို့ဤကဘုရားဟောဟုတ်ဤမဟုတ်ဤကိုတော့သိအောင်တော့အမေအဖြစ်ပြုလုပ်ချင်တယ်ဆိုရင်တော့သင်ဖို့မလိုဘူးလားလိုအပ်တယ်နော်ဒါလေးတွေအနည်းဆုံးဥစဉ်တော့ဝိပဿနာအထုတ်ချင်တယ်ဆိုရင်တော့တိုက်တွန်းပါတယ်နော်ဘာကိုတိုက်တွန်းလဲလို့မေးတော့သမစကြာတို့လိုအနတ္တလက္ခဏာသုတ်တန်တို့လိုဒီသုတ်ကလေးတွေအလွတ်မကျက်နိုင်တောင်ပေါ့သူတို့ရဲ့ဆိုလိုရင်အ내အဓိပ္ပာယ်လောက်သိအောင်တော့ဖတ်ထားဖို့ကောင်းတယ်ရှင်းရှင်းစတော်ကြီးတွေရေးထားတဲ့နေတရားလေးတွေလည်းရှိကြပါတယ်နော်မဟာသီပရဏသုတ်တန်လေ့လာဖို့သိကောင်းတယ်နော်ဘာဖြစ်လို့လဲနိဗ္ဗာန်ကိုသွားခြင်းတဲ့ပုဂ္ဂိုလ်ဖြစ်တယ်ဒါကြောင့်သမထဆိုတာကခုနကကမ္မထ40တည်းကကမ္မထတစ်ခုခုဖြစ်သမာဓိထူထောင်နေတဲ့လုပ်ငန်းခွင်ကိုသမထလို့ခေါ်ပါတယ်ဝိပဿနာဆိုတာကအနေစာတိဝတေနဝဝိတေဟိအာကာရေဟိဓမ္မေပတ္တိတိဝိပဿနာအနေစာတိဝတေနအနိစ္စသတိတို့၏အစွမ်းအဖြင့်ဝိဝိတေဟိအာကာရေဟိအထူထူသောအချင်းရာတို့ဖြင့်ဓမ္မေယုံနာကြောင့်ကြောသင်္ခါရတရားစုတို့ကိုပတ္တိသိအောင်မြင်အောင်ရှုထိုက်ဣတိတသမထို့ကြောင့်ဝိပဿနာမည်ယုတ်တရားနံတရားလို့ခေါ်ဆိုအပ်တဲ့ဒုက္ခသစ္စာတရားကြောင့်ကျိုးဆက်ပရိစ္ဆသမုပ္ပါဒ်ကြောင့်ကျိုးဆက်ပရိစ္ဆသမုပ္ပါဒ်သဘောတရားလို့ခေါ်ဆိုအပ်တဲ့သမုဒိယသစ္စာတရားထိုဒုက္ခသစ္စာတရားသမုဒိယသစ္စာတရားနှစ်ပါးကိုသင်္ခါရတရားလို့ခေါ်တယ်ထိုသင်္ခါရတရားတို့ရဲ့ဖြစ်ပြီးပြည့်နေတဲ့သဘောတွေကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးအနိစ္စလို့ရှုဖြစ်ခြင်းပြည့်ခြင်းဖြင့်အနိစ္စခံရတဲ့သဘောတွေကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးဒုက္ခလို့ရှုမပြည့်စည်ပဲအခြေအခက်အခိုင်အမာနှစ်သာရအဖြစ်ကြည်နေတဲ့အတ္တမဟုတ်တဲ့သဘောတွေကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးအနတ္တလို့ရှုရွှင်ရှားဆက်ဆုပ်ပဲသဘောတွေကိုအာရုံယူပြီးတော့လည်းအတုပလို့ရှုဒါကရှင်းပိုင်းပေါ့နောက်ပိုင်းရောက်လာတဲ့အချိန်ကမှတို့သင်္ခါရတရားတို့ရဲ့ပြိုပြိုပြက်ပြက်နေတဲ့သဘောတွေကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးတော့အနိစ္စလို့ရှုပြိုပြိုပြက်ပြက်နေတဲ့အတွက်ကြောက်လန့်ပဲကောင်းတဲ့အ내သဘောကိုအာရုံယူပြီးဒုက္ခလို့ရှုမပြည့်စည်ပဲအခြေအခက်အခိုင်အမာနှစ်သာရအဖြစ်ကြည်နေတဲ့အတ္တမရှိတဲ့သဘောတွေကိုဉာဏ်နဲ့မြင်ကြည့်ပြီးအနတ္တလို့ရှုအဲဒီလိုရှုနေတဲ့အပိုင်းကိုလည်းဝိပဿနာလို့ခေါ်ပါတယ်ရုပ်ဆိုတာဘာလဲမသိဘူးနာမ်ဆိုတာဘာလဲမသိဘူးအကြောင်းတရားအကျိုးတရားဆိုတာဘာလဲမသိဘူးမသိတာတွေတပုံကြီးထမ်းပြီးတော့ကမ္မဋ္ဌာန်းကြောင့်နဲ့ဝင်ပြီးထိုင်ပြီးရှုကျင်တာရှုနေတဲ့ပုဂ္ဂိုလ်ကိုဝိပဿနာရှုတယ်လို့ခေါ်နေတာမျိုးမဟုတ်ဘူးနော်ဒါကတော့သဘောပေါက်ဖို့လိုတယ်ပြီးတော့ရုပ်တို့မြည်ဒီမှာခဏခဏပြောနေတဲ့အတိုင်းကလတ်လို့ခေါ်တဲ့အမှုန်လေးတွေအနေနဲ့ဖြစ်တယ်ပထမယုတ်ကလမြင်ရမယ်မြင်ပြီးတဲ့အခါမှာဒီယုတ်ကလတစ်ခုတစ်ခုအတွင်းမှာရှိနေတဲ့ပထဝီအာဘောဒေဇောဝါယောစတဲ့သဘောတရားလေးတွေကိုဉာဏ်နဲ့တစ်လုံးစီခွဲခြားစိတ်ပြပြီးကြည့်အောင်ရှုနိုင်မှယုတ်တရားကိုကြည့်နံတို့မြည်ဒီမှာလည်းဝိတိလို့ခေါ်တဲ့နိယမလမ်းကြောင်းအတိုင်းဖြစ်သွားတော့ဒီနိယမလမ်းကြောင်းအတိုင်းဖြစ်ဖို့နေတဲ့နံတရားတွေကိုစိတ်တဲ့ခဏတိုင်းမှာဤကဖတ်တာဤကဝေဒနာဤကတင်ညာဤကစေတနာဤကဝိညာဉ်စသည်ဖြင့်ခွဲခြားစိတ်ပြပြီးသိမှနံတရားကိုကြည့်အဲ့ဒီယုတ်ကလနံကလလည်းမမြင်ဘူးတဲ့ပုဂ္ဂိုလ်ယုတ်နံကြည့်ဖို့ဆိုတဲ့အဆင့်ပြီးအမှန်တန်ဝေးနေသေးတယ်နော်ဒါကြောင့်အဲ့ဒီယုတ်နံသိရဲ့အတွက်ဘာလို့လဲသမာဓိတစ်ခုသူတည်ထူထောင်ရယုတ်နံသိပြီးဒီယုတ်တဲ့ဒီနံနေဘာကြောင့်ဖြစ်တယ်အကြောင်းတရားတွေကိုသိတဲ့ပြီးရှားဖွေရရှားဖွေလို့အကြောင်းတရားတွေ့တဲ့အခါဒါကအကြောင်းဒါကအကျိုးဆိုပြီးအကြောင်းနဲ့အကျိုးကိုသိသိရအဲ့ဒီအပိုင်းဟာလည်းသမာဓိရှိမှသိတယ်သမာဓိမရှိရင်မသိဘူးဒါကြောင့်ယုတ်နံသိရေးဒီလည်းသမာဓိလိုတဲ့အကြောင်းတရားအကျိုးတရားသိရေးကလည်းသမာဓိလိုပြန်တယ်တစ်ချက်အကြောင်းတရားအကျိုးတရားတွေသိပြီးတဲ့အခါအကြောင်းတရားနေတဲ့ကွာဒီအကျိုးတရားတို့ခေါ်ဆိုအပ်တဲ့ဒုက္ခသစ္စာတရားယုတ်တရားနံတရားတို့ရဲ့အနိစ္စဒုက္ခအနတ္တအကျင့်အကိုရှုပွားသုံးသပ်တဲ့အပိုင်းမှာလည်းသမာဓိမရှိရင်မဖြစ်နိုင်ဒါကြောင့်သမာဓိဒီကအပါတယ်နော်ဒါကြောင့်သမထနဲ့ဝိပဿနာဆိုတာကတော့မိမိတို့ဘက်ကခွဲခြားပြီးနားလည်တတ်ဖို့တော့လိုတယ်အဲ့ဒီလိုနားလည်တတ်တဲ့အခါကျတော့မှဒီသမထအကြောင်းဝိပဿနာအကြောင်းဆွေးနွေးမယ်ဆိုရင်ဆွေးနွေးလို့ရနိုင်တယ်အဲ့ဒီလောက်မှနားမလည်ဘူးဆိုလို့ရှိရင်တော့တော်တော်လေးပြောရတာခက်သွားပြီခက်တော့ဘာထူးတယ်လို့မိမိတို့အကျိုးဆွေးရုံတာသာသနာတော်မှာရတဲ့အခွင့်အလန်းကြီးတွေအများကြီးဆုံးရှုံးသွားတယ်ဒါကြောင့်ဒကာကြီးတွေအခုဒီမှာကြည့်ဘာပြောလဲဝိညာဝတိဇန္တေနာနာမအာသရိယတတဏိကေဝတိတဝဗုဒ္ဓဝသနာဩဂနိတဝအဋ္ဌရတံဝိတိတဝဝုဒ္ဓဗံဟောတိပညာပြတနာကိုဝိတိဇန္တေနာနာမဖြစ်ဆိုလိုတဲ့ပုဂ္ဂိုလ်မြည်ဒီကအာသရိယတဆရာတော်မဤတဏိကေဌာနေဝတိတဝနိဗ္ဗေဗုဒ္ဓဝသနာဖျားရှင်ဤတရားစကားတော်ကို
Ogni Dawa Tin you be Ata Ratandia do is Soloyan and Edibe Yadago. We did Dawa Goring Yamot, Pepper, the Mimpi, Pibe, whatever, Pioso did, Pioso Daddy, Pieso Daddy, Hodi, Pibe. Money. Goring Yamot, Piaji, Yadi would then be the Jinji Umbo. Jinlay, and net Ayada, Soloyan, Palido, and net Ayada, Goring Yamot, Pepper, Dibi, Chinka Jaroma, a Piesura. This was in a guy he said, no? Maybe the good and Magia did. Young Peter, hopeful, Mrs. No? I don't. Sobara, another Lakana, the guy Kanakana, Yabuli. That the mighty have big away young Gacy, but the Danagata, Bisopana. Is that Dama be Dama or Larigawa to Kumawa, Hinawabadi Dama, Yandure, Dandigawa. Abaru Bandida Mamani Damanami Namida Adadi, you want me to Yata, Budandama Binaya Dadavan. And they got Yodia, Bishop and Yodia, Naga, Yodia, Izada, Yodia, Veda, Yodia. Yoyan Janane, Olariga, Yodia, de Melunia, needed Dukuma, Yodia. Yonyane, Hina, Yodia, Momia, de Benida, Yodia. Adinyane, Wede, Dura, Yodia, Adinyane, needed Naniga, Yodia. He deserted the Yoda Jamie, needed Yodia, Alongo. Ngamaho, Ngaya Adam Holo, Suba, Nizalo, Suba, Dokalo, Suba, Nadalo, Suba, Yasin, Sunja. Any Yonja, and a day, they said, Legend, Kugram King. When I gave it a Kavia Hore a day, the Adena Bisoba is that Veda said, they said the Yoda at Javi, Dini, Yodia, and Lisa Doka, Nada, at Chia could be on Susa. Any Ayaga, David, in Kanjaroma, or the Pierre Diago. My name, Mamusa, this was in a. Any low Majim, Mibiga, Majinga, Jodim, Pelutafan. Adipia Horayon and Augari Peluma Shilumia. Auga Shilumia was Ragura, nobody sugar, Mabio Pelupiola, Yana Buko Mashilia. Chilagan. Dira Duga, Yana Sidaga, and Yona Diraga, no penny, Rosaka, Kabuma. The John the Bridge and the move of the body as Raga, that Avagari put a new mobile from Poppy, Matin. Then the Yana Mati as well to her John Joseph Bridge and the move of the body as Diraga, now Yana Siraga is in Here, this I live about Diraga, now by Dira, Yanaga in Siam, Pungan of City, no? Now the job you're a jaro, Adi Tawagari, the Yonani, Peloma Shulumi out your. You're a Kajaro. Yaho ni de yona ko chulo mya bu sin be yona ko twa chu duro ho de yona lo chulo ya bya ho de yona ga chulo mya ke bya ho de yona ga chulo mya bu duro ho de yona da chulo ya ba de sura ga khona ga janga atha thutan vedana do takku ko ga pya ba lo mimi do bakka pyan bi do me ya da di ma pyo ni de saka ku no ari lo me lai de achin ka ja da thutan takku ko do duro thuk song bi ya ya ja nain de thutan ji da la so do a town a kind of machine, the Gantakus, Nanaroga, a different view, Madan Ted. Papillo. Konagajibo. A day Naga, Peluma Chulo, Miabu, so that's the Fraga Lekan. Yaga, a day Naga Chua Mesura, another Lekana, Dotangan, is up, you go in a dija, honey. A day Kanangava Golet, we bought Nashugo, Naga Kanangava, we bought Nashugo, honey. Bezo Kanangava, we bought Nashugo, honey. Is that a Kanangava, we bought Nashugo, honey. Beda Kanangava, we bought Nashugo, honey. A day Nagaga, we bought Nashugo, Miyahangu, a day of Kitty, Machiro, below Shumula. And Nagaga Pima, Mapidita, but Mapidita below Shumula, so we look by Chala. Pechalito, Konagasaka, Pajole, Tata, Dota, Abadi Pahi, and Tambadi Pahi, Dena Bodova, Badi Pahi, or Hodi, Dota Raga, Mupayagamba. He thought I go, Bella and Piago, Betty Bay. Piaga Dinaga Shulo, Shua Melo Horde, Doga Shulum Yabusu, Pechale. Pechale de Kajaro, Piazago, Peleta, Pago Peranet to the Piago Peranet to the Eradicated Teddy Taja, no? Piago and Bella is the Badra Gogoro. Yerana Doma Shire and Nega Pia Yeranago Sabi, Bella is the Yeranago Sabi Gogoro. Again, Payaranago, Beres Rosine. Nimido Pega, a John Judge, hanging on the Shiburum, Gomga. A John Judge, Macano Winner, Begamas Lucino. Mimiro at Jojo Mudahemla, Superman. John Joseph Brisa the Moba, the year at the Adinagan, Jamie Beluma,
အတိတ်ခန္ဓာ၅ပါးထဲမှာအကျုံးဝင်နေတဲ့အဝိဇ္ဇာတဏှာဥပါဒံသင်္ခါရကံတွေကြောင့်ပိဿုပန်ခန္ဓာ၅ပါးထဲမှာအကျုံးဝင်နေတဲ့ဝိညာဏယုတ်တလရဏဖတ်တဝေဒနာဖြစ်ပုံပိဿုပန်ခန္ဓာ၅ပါးထဲမှာတိတ္တိတအနေနဲ့အကျုံးဝင်နေတဲ့အဝိဇ္ဇာတဏှာဥပါဒံသင်္ခါရကံတွေကြောင့်အနာဂတ်ခန္ဓာ၅ပါးထဲမှာအကျုံးဝင်နေတဲ့ဝိညာဏယုတ်တလရဏဖတ်တဝေဒနာခေါ်တဲ့အကျိုးတရား၅ပါးသင်္ချာဖြစ်ပုံကိုပုံစံမှမသိရင်မဟုတ်နိဗ္ဗာန်မရဘူးလို့ဘုရားကအတိအကျဟောနေတဲ့အတွက်ကြောင့်ဒီကြောင့်ကျိုးဆက်ပြိဿသမုပ္ပါသဘောတရားသိရသည်အတိတ်ခန္ဓာ၅ပါးကိုသိမှုအနာဂတ်ခန္ဓာ၅ပါးကိုသိမှုနဲ့ကျင်းပြီးဘယ်လိုမှရှုလို့မရနိုင်တဲ့အခါကျတော့အတိတ်အနာဂတ်ကိုရှုလို့မရပါဘူးသို့မဟုတ်မှန်းဆတာရှုရပါတယ်ဆိုနောက်ပိုင်းတော့နည်းနည်းရှင်းချတာလေးရှိရှင်းချတယ်ဆိုတာကအတိတ်အနာဂတ်ရှုရမယ်ဆိုတဲ့စကားလုံးကြီးဒီနည်းအားဖြင့်တရားတွေကလည်းပြင်မှာဆင်သွားတယ်လို့သိချမ်းနေတဲ့အခါကျတော့အတိတ်အနာဂတ်ကိုတည့်ရဲ့ဝိပဿနာဆိုတာကနှစ်နည်းရှိတယ်အနုမာနမှန်းဆပြီးရှုရတဲ့နည်းလည်းရှိတယ်ပစ္စကတည့်ရဲ့ပစ္စကဉာဏ်နဲ့တည့်ရဲ့သိအောင်ရှုရတဲ့နည်းလည်းရှိတယ်နှစ်နည်းရှိတယ်အဲ့ဒီနှစ်နည်းမှာအတိတ်အနာဂတ်ဆိုတာကအနုမာနမှန်းဆတာရှုလို့ရတယ်ပစ္စကဉာဏ်ဖြင့်ကိုယ်တိုင်မျက်မှောက်တည့်ရဲ့သိအောင်ဘယ်လိုမှရှုလို့မရဘူးဘယ်လိုရှုလို့မရလဲလို့မေးရင်သူတို့ပြောနည်းကတော့ပိဿုပန်ခန္ဓာ၅ပါးတို့ရဲ့အနိစ္စဒုက္ခအနတ္တအခြင်းအကိုသိပြီးတဲ့အချိန်ခါမှာအတိတ်ခန္ဓာ၅ပါးအနာဂတ်ခန္ဓာ၅ပါးတွေလည်းထိုနည်း၎င်းပဲလို့ဒီလိုမှန်းဆရှုတာကိုဘုရားဟောနေတာတည့်ရဲ့ရှုဖို့ဟောတာမဟုတ်ဘူးဆိုပြီးဒီလိုသူတို့ဘက်ကအကြောင်းပြလိုက်တဲ့အချိန်ခါကျတော့ဘာဖြစ်လာလဲအတိတ်ခန္ဓာ၅ပါးကိုမှန်းဆတာသိနိုင်တယ်အနာဂတ်ခန္ဓာ၅ပါးကိုလည်းမှန်းဆတာသိနိုင်တယ်ဆိုရင်အတိတ်ခန္ဓာ၅ပါးထဲမှာအကျုံးဝင်နေတဲ့အဝိဇ္ဇာတဏှာဥပါဒသင်္ခါရကံကိုလည်းမှန်းဆတာသိတော့ဘာဖြစ်လို့လဲအတိတ်ဘကဖြစ်ခဲ့တဲ့ဒီဝိဇ္ဇာတဏှာဥပါဒသင်္ခါရကံကအတိတ်ခန္ဓာ၅ပါးတို့မှာပါဝင်နေတဲ့အစိတ်ပိုင်းတစ်ခုသာဖြစ်တယ်အနာဂတ်ခန္ဓာ၅ပါးကိုလည်းမှန်းဆတာသိနိုင်တယ်ဆိုရင်အနာဂတ်ခန္ဓာ၅ပါးထဲမှာအကျုံးဝင်နေတဲ့ဝိညာဏယုတ်တလရဏဖတ်တာဝေဒနာကိုလည်းမှန်းဆတာသိတော့မှန်းဆတာသိတဲ့အတွက်ဘာအတိတ်ပဲထွက်သွားလဲအတိတ်ကအဝိဇ္ဇာတဏှာဥပါဒသင်္ခါရကံကြောင့်ဒီဘက်မှာဝိညာဏယုတ်တလရဏဖတ်တာဝေဒနာခေါ်တဲ့အကျိုးတရားတွေသင်္ချာဖြစ်တယ်ဆိုတာကိုလည်းမှန်းဆတာသိတော့ဒီဘဝမှာပြည့်စုံပြည့်ထောင်နေတဲ့အဝိဇ္ဇာတဏှာဥပါဒံသင်္ခါရကံတွေကြောင့်နောက်အနာဂတ်မှာဝိညာဏယုတ်တလရဏဖတ်တာဝေဒနာခေါ်တဲ့အကျိုးတရားတွေသင်္ချာဖြစ်မယ်ဆိုတာလည်းမှန်းဆတာပဲပြီးတော့မှန်းဆတာသိတဲ့အခါကျတော့ဘာဖြစ်လဲအရိယသူတော်ကောင်းများသည်ဒုက္ခသစ္စာကိုတော့ဟုတ်တိုင်းမှန်စွာပိုင်းခြားသိတယ်ဒါသူတို့ပြောနေပြောရင်ပေါ့နိရောဓသစ္စာဘက်ကသစ္စာကိုဟုတ်တိုင်းမှန်စွာပိုင်းခြားသိတယ်သမုဒယသစ္စာကြတော့မှန်းဆတာသိတယ်ဆိုတဲ့အဓိပ္ပာယ်ထွက်မသွားဘူးလားဘာဖြစ်လို့လဲအတိတ်ကဝိဇ္ဇာတဏှာဥပါဒံသင်္ခါရကံကြောင့်ပိဿုပန်ဒုက္ခသစ္စာဖြစ်ပုံပိဿုပန်မှာထူထောင်နေတဲ့ဝိဇ္ဇာတဏှာဥပါဒံသင်္ခါရကံခေါ်တဲ့သမုဒယသစ္စာကြောင့်နောက်အနာဂတ်ဒုက္ခသစ္စာဖြစ်ပုံဟုတ်တိုင်းမှန်စွာသိမှသမုဒယသစ္စာကိုသိအတိတ်ကိုမှန်းဆတာကျွနေတဲ့ပုဂ္ဂိုလ်အဖို့အတိတ်ကဝိဇ္ဇာတဏှာဥပါဒံကိုလည်းမှန်းဆတာသိတဲ့အတွက်သမုဒယသစ္စာကိုမှန်းဆတာသိနိုင်တယ်ဆိုတဲ့အဓိပ္ပာယ်ဖြစ်သွားတဲ့အခါကျတော့ဘုရားဟောဒေသနာတော်ကတော့ဘယ်လိုရှိလဲဒါမဲ့မဟာတိပ္ပဏသုတ်တံမှာလည်းအတိအကျဟောထားပါတယ်နော်သောဣဒံဒုက္ခတိယထာဘူတံပသနာတိအယံဒုက္ခသမုဒယောတိယထာဘူတံပသနာတိဤကဒုက္ခသစ္စာလို့သူတော်ကောင်းတွေဟုတ်တိုင်းမှဆိုသိဤကဒုက္ခဖြစ်ကြောင်းသမုဒယသစ္စာလို့ယထာဘူတံပသနာတိဟုတ်တိုင်းမှဆိုကိုယ်ကိုယ်ပြပြသိပါတယ်လို့ဒီလိုဘုရားကဟောတယ်မှန်းဆသိတယ်လို့တခုမှမဟောတော့ဘုရားဟောကအတိအကျသိပါတယ်လို့ဟောတယ်ခက်ကမှန်းဆတာသိပါတယ်လို့ပြောတော့ဘုရားဟောကိုဘယ်ဒီဖြစ်မတော်ဘူးလားဖြစ်တော့ပြန်ဒီဓာရိကစကားသိပြီးတတိထားပြောရမယ်အပိုင်းနော်စကားတွေကိုသင်ရလျှောက်ပြီးပြောရင်တော့စကားတစ်လုံးဒီညီစွန်းသွားကြတယ်ဘုရားကိုဘယ်တဲ့အဓိပ္ပာယ်ဖြစ်သွားရင်မိမိတို့အတွက်သိပြီးမနစ်နာဘူးလားနစ်နာသွားမယ်ဒါတတိထားကြဒါကြောင့်ပညာဝတ္တိဇန္တိနာနာမအာသရိယတတန္တိကေဝတိတဝဗုဒ္ဓဝဇနဥက္ကနိတဝအထရတံဝိတိတဝဩဒဗံဟောတိဝိညာဉ်ပြဒနာကိုဝိသီဇန္တိနာနာမဖြစ်ဆိုလို့တဲ့ပုဂ္ဂိုလ်မြည်ဒီကအာသရိယတဆရာသမားဤတန္တိကေထာနေဝတိတဝနေထိုင်၍ဗုဒ္ဓဝဇနံဖျားတရားစကားတော်ကိုဥက္ကနိတဝသိပြီး၍အထရတံတရားတော်ဤဆိုလို့ရင်အ내တိပဲအယတာကိုဝိတိတဝကိုယ်တိုင်မျက်မှောက်ထွန်းဖောက်သိမြင်သည်ဖြစ်၍ဝတ္တဗံဖြစ်ဆိုသည့်ဖြစ်ဆုံးတိုက်သည်ဟောသည်ဖြစ်ပေ၏သိကောင်းတဲ့စကားပဲနော်ဒါကဘုရားတရားတွေကိုသင်ပြီးတော့ဒီတရားတော်ရဲ့အ내အတိတ်ပဲအယတာတွေကိုကိုယ်တိုင်ဉာဏ်ဖြင့်ထွန်းဖောက်သိသည့်အဆင့်အထိရောက်အောင်ကြိုးစားပါကြိုးစားပြီးမှဖြစ်ဆိုစမ်းပါဒါကကောင်းတဲ့အကြံဉာဏ်ပဲဒီတော့ဘုရားကအတိတ်နာကရှုရမယ်လို့ဟောတယ်သိအောင်ရှုကြည့်အောင်ရှုပြီးတဲ့အချိန်ခါမှာဒီအတိတ်နာကပြစ္ဆုတ်ပံစသည်ဖြင့်ကာလ၃ပါးတဏ္ဍာ၂ပါးဣဇဒပိဒနော်
Isana Vita, Nana Naba, Adwema, Digi, the Kananga, Anita Duka, another Atin, Korean, Tibi, Chinka Jama, Jipia Hodi, Mayan, Manibo, Aikama Kiva. You know, Mimiroga, Madi Vena, Majin Vena, Mayaba Busure, Kayan, Majin Hinega, Jodin B, Sumpache, Chabito, Chimes, Mimiro address. Madame, Piago, come here, no? Not good. Ega Sidekanigawa, Aya Adivana Ega, Sidekanika, Bavana Ega, Sidekanika, Buli Gama, good him up Johnny. Miweva, Chiziva, Yimpa Miaza, Biloba, Suraha, Sidekana, Daku Advima, Johnny, Hodamala, Velo Joletro, Kia Gami Lagura, Mego, Bula, Sidekanikona, Nati. Kile Dadi go, Gongain, say that, no? Lagura, Menyan, Sura. Don't kill that Gonya, Adingrada, Nida, Nibango, one needed Lagura Menya Sura. Buhula Sidekani Gonama Nadi. And Jamiaza Sidekana Siosra, Chigo, Machiko Mood, Ega Sidekani go Yewadi, Dinyabe Dabo, Sidekana, the Kulida Pipa, and the Biba. Arilo Adibeluma, that's it, then Zanadi, then Zanadu. Arilo Adibela, Duga, Adinia, Yadwino, come. No, say then Zanadi. Again, Dilo Adina Biluma, Adina, Maya Pinino, Paluamne. Abadova, we had a Bawi, they dava, Yago, Biwa, Hidi, on your Davo. Kisa, among Baba, Jedo, Badova, Nanezo, Kanekane, we had a jump with the door, Yago, Yago, Biwa, Hidavalo, Idi, Ido, Yosedavo, Joy, like Ai. Eraga, Bagora. Dogo di message Suraga, the James Yotamada, Shivarelo, Dugo, at the Biam, at the Bello, Duga, Adina Yadina, Gone, Adina, Miabu, message at the James Yotamada Magaba, the Duga, John can be Jinime solution, okay, Miss Way, Lovido. Casoda, Jonia will be Yaguda, Dog, Nevido, to John like God. Eddie Sagaga, Bagora. Yagon be Wahidi, Oyose Dabo, the man, Nagisaya, Ababa, Pawaya, Dodi, Edivayo. Miss John and Dobby, Yagu Zozo, that had down Nibido, Miss Winnie, John, Yasunibus, Ragaro, Beluma, Matanga, no, just like you. The young Masuni Date, Bogo, they did do a ninja, Rani, Swaga, Rani. Kajo, Uzendo. The young but the Lalu Jane, you take Madida come. Todo, Nimido Bega, Kain Hayam, Mandangaro, Managa, Manani Legu. Valido to the Manay, Doda. Doda no Loma look also added, Dangana material at home. Azria Wada look also added, Tegra, Saga, I don't know Madilo, also added, Tegrarema, Bani, Tirawada. No? Eddie Manani Legu, Uzenuga. Legaru, you be Uteya, Banking be Tabu. Uzeno Tirawada, Dana Doya, and Nidara, the Manani Legu, Chipa. Imanani Lego go, Mimidoga, a Legaru, Jauti, Tanto, a Legaru, Mabugan, Nitangame. Mimido, Shadama, Jora, Sura Logo, the Mamma, Danger be so you name it, so you end up. Mimido, address, Miyaji Nina, Jenina, Totten. No? Miyaji Nina, Jenina, Totten, Shadamaga, Imanani Lego, a Legaru, Boho, you beat up, you need it, the Captain, as you may go. Imanani Legune. Take that Sanyan Bedigo, Jobini. Your horn need it. Can you get it? Finny game, Mesrogino, for him, your horn jet is finny game, Mesrogino. Sanjin need it, your horn jet is finny, Mimiro, a jojo be Madonna, a jojo Dwahane, that's 3 Taja, no? Okay. Megonga, Lego, Jimego, Chibi Babi, Mamadi Suraga Vale, Mamadi Tijon Diadiga Vale. Tamadi, a Chayanga Vale, Tamadi, Bhavana Sraga, Vale, kilometers, no? Kilo solution, Dinyama, Jimpa Yaza, Judas Raga, but Yolo Lelu, being no. Erima, message Saturday clip on, she went at shooting Josad, Mega Bhavana Gule, you are Loki Mega Bhavana, no? Lagoda Mega Bhavana Garo, James Pitt. Eri the volley girl, Nelly, might have it. Todo. Now the media on Tabi, Josaino, Mapula, Mega Legend of Chicken. No? Nobody, Manya being Dodabadi, Punyani City. Pilosion not has said Josalino, the Gadagami Benyanet, the Gadagami Punyan Seven Chicken. Not has said Josiah, Nagami Benyanet, Rada, Nagami Punya Chicken. Not has said Josiah, Rada Benyanet, Rada Punya Chicken. He lazy machine. No?
အဲ့ဒီ40နဲ့အဖို့အကျော်ကတော့မရှိတော့ဘူးကဲနောက်မေကွန်းတစ်ခုဆက်ပြီးတော့တခါကြီးကျောင်းတရားကကြီးကနေပြီးတော့ဓမ္မဒိဏဝိသခါကိုနော်ဓမ္မဒိဏထေရီမကိုထပ်ပြီးမေးပြန်တယ်ဂတိပနာယေသင်္ခါရတိတယောမေအောသောဝိသကသင်္ခါရကာယသင်္ခါရဝစီသင်္ခါရစေတသင်္ခါရတိသင်္ခါရတရားဘယ်နှပါးရှိတယ်ဆိုပြီးတော့သူကမေးနော်အရေးရှင်မဓမ္မဒိဏသင်္ခါရတို့ဒီကဂတိပနာအဘယ်မြတ်တို့ဘာနီဒီသင်္ခါရအသုံးဆုံးကတော့သာသနာတော်မှာတော်တော်ခများများလေးသုံးတယ်နော်ဒီနေရာမှာပြောနေတဲ့သင်္ခါရကဘာကိုရည်ရွယ်တယ်ဆိုတာကိုတော့ဓမ္မဒိဏထေရီမကသိနေတယ်သိနေတာကသူကပရိသမိတာပတ္တအပင်ញရတဲ့ဉာဏ်နဲ့ထေရီမတူဖြစ်နေတယ်နော်ပရိသမိတာ၄ပါးယထာပြီးတဲ့ထေရီမကြီးတူဖြစ်တော့ဒီတခါကြီးဘာကိုရည်ရွယ်ပြီးမေးနေတယ်ဆိုတာသူကသိတယ်သင်္ခါရတရားကအလုံးကြားဘူးကြလိမ့်မယ်နော်သဗ္ဗေသင်္ခါရအနိစ္စတိယထာပညာယပတ္တတိအထနိဗ္ဗိန္တိဒုက္ခေဧတဘဂဝိသုဒ္ဓိယဒီမှာရေးထားတဲ့ခါထားလေးအဲ့ဒီအပိုင်းမှာကြတော့သင်္ခါရကယုတ်တရားနံတရားအကြောင်းတရားအကျိုးတရားလို့ခေါ်ဆိုအပ်တဲ့ဒုက္ခသစ္စာတရားသမုဒယသစ္စာတရားအလုံးကိုသင်္ခါရလို့ခေါ်ထားတယ်နော်ရူပခန္ဓာဝိညာဉ်ခန္ဓာသင်္ညေခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာအဲ့ဒီမှာလာနေတဲ့သင်္ခါရကြတော့ဝေဒနာတင်ညာကလွဲ့၍ကြံနေတဲ့စေတသိက်အလုံး50ကိုသင်္ခါရလို့ခေါ်တယ်သူ့ညာလေးနဲ့တူတယ်နော်ဘုဒ္ဓဉာဏ်မှာတခါကြီးမေးနေတဲ့သင်္ခါရကြတော့အဲ့ဒီပုံစံမဟုတ်ပြန်ဘူးနော်သင်္ခါရဘယ်လောက်ရှိတယ်လို့မေးလိုက်တဲ့အချိန်ခါကျတော့တယောမေအောသောဝိသကသင်္ခါရကာယသင်္ခါရဝစီသင်္ခါရစိတ္တသင်္ခါရအောသောဝိသကဒါယကဝိသကသင်္ခါရတို့ဒီကကာယသင်္ခါရကာယသင်္ခါရအလကောင်ဝစီသင်္ခါရဝစီသင်္ခါရအလကောင်စိတ်တသင်္ခါရစိတ်တသင်္ခါရအလကောင်ဤမေတယောဤသုံးပါးတို့သည်ကာယသင်္ခါရဝစီသင်္ခါရစိတ်တသင်္ခါရဆိုပြီးသင်္ခါရ၃မျိုးရှိတယ်လို့ပြန်ပြီးဖြေတယ်။ဘာဖြစ်လို့သူကဒီလိုမေးပြီးဒီလိုဖြေရလဲ။မေးတဲ့ရည်ရွယ်ချက်ကိုသူကသိနော်။ဒကာကြီးကသူကဘာလဲ။ယေသင်္ခါရေနိရောဓိတဝါနိရောဓသမဝိသတိတေပု္ပ္ပေသာမိတိပု္ပ္ပတိဒီနေဝတ္တအဓိပယံညတဝထေရီပုံညာပိသင်္ခါရတိတုအနေကေတုသင်္ခါရေတုဝိဇ္ဇမဏိတုပိကာသင်္ခါရတယောဝအာစေခန္တိတယောမေအောသောတိအာတိမဟာဘုဇင်းတို့ခုနကပြောကြတဲ့အတိုင်းသင်္ခါရတွေအမျိုးမျိုးရှိတယ်ဟိုဘက်ကပရိစ္ဆသမုပ္ပါဘိုင်းမှာလာတဲ့အဝိဇ္ဇာပိစ္ဆာသင်္ခါရကြတော့အဲ့ဒီသင်္ခါရလည်းပုံစံတစ်မျိုးအဲ့ဒီသင်္ခါရကြတော့ဘုံညာပိသင်္ခါရအဘုံညာပိသင်္ခါရအာနိသပိသင်္ခါရဆိုပြီးသင်္ခါရတစ်မျိုးလာခုနကပြောကြတဲ့သင်္ခါရတွေလည်းရှိတယ်ဒါကြောင့်သူ့ဉာဏ်နဲ့သူသင်္ခါရတွေကိုအမျိုးမျိုးဟောထားတာရှိအဲ့ဒီလိုဟောထားပြီမဲ့လို့ဒီနေရာမှာဝိသကအကြောင်းတရားကကြီးရဲ့ရည်ရွယ်ချက်ကသင်္ခါရတရားတွေကိုနိရောဓိတဝချုပ်ငြိမ့်စေပြီးတော့မှနိရောဓသမဘဝင်စားတယ်အဲ့ဒီနိရောဓသမဘကိုအကြောင်းကိုသူကမေးခြင်းအဲ့ဒီသင်္ခါရတရားတွေနဲ့ပတ်သက်လို့သူကမေးခြင်းတဲ့အတွက်ကြောင့်သူ့ရဲ့အဓိပ္ပာယ်ကိုကျေရီမကလည်းသိနေတဲ့အတွက်ကြောင့်တခြားသင်္ခါရတွေများစွာရှိပေမဲ့လို့မဖြေပဲဒီသူ့ရဲ့အလိုဆန္ဒနဲ့လျော်ညီစွာကာယသင်္ခါရဝစီသင်္ခါရစိတ်တသင်္ခါရဆိုပြီးသင်္ခါရ၃မျိုးရှိတယ်လို့ဒီလိုပြန်ပြီးတော့ဖြေလိုက်နော်ကဲအဲ့ဒီမှာကာယသင်္ခါရဆိုတာကဘာလဲကတမောပနာယေကာယသင်္ခါရကတမောဝစီသင်္ခါရကတမောစိတ်တသင်္ခါရတိကာယသင်္ခါရဆိုတာကဘာလဲဝစီသင်္ခါရဆိုတာကဘာလဲစိတ်တသင်္ခါရဆိုတာကဘာလဲဆိုပြီးတော့ဝိသကဒေဂာကြီးကဆက်ပြီးမေးတယ်အဲ့ဒီခါမှာဓမ္မဒိဋ္ဌိထေရီမကဘယ်လိုပြန်ဖြေလဲအတ္တပတ္တတာခောအဟုသောဝိသကကာယသင်္ခါရဝိတကဝိသရဝစီသင်္ခါရပညာစဝေဒနာစစိတ်တသင်္ခါရတိအဟုသောဝိသကတကဝိသကအတ္တပတ္တတာဝင်လေထွက်လေတို့ဒီကကာယသင်္ခါရမြည်၏ဝိတကဝိသရတို့ဒီကဝစီသင်္ခါရမြည်ဤတင်ညာတိလကောဝေဒနာတိလကောစိတ်တသင်္ခါရမြည်ဣတိဤသို့ဖြစ်ဆိုလိုက်လေ၏ဝေလေထွက်လေကကာယသင်္ခါရဝိတက်နဲ့ဝိသရကဝစီသင်္ခါရဝိတက်ဆိုတာကဆံရအာယုံတစ်ခုပေါ့နော်အာယုံဘောသို့စိတ်ကိုရှေ့ရှုတင်ပေးနေတဲ့သဘောလေးကဝိတက်အာယုံကိုတက္ကသုံးသဆင်ခြင်နေတာကဝိသရဝိတက်နဲ့ဝိသရကဘာသင်္ခါရလဲဝစီသင်္ခါရပညာနဲ့ဝေဒနာကြတော့စိတ်ဓာတ်သင်္ခါရဆိုပြီးဒီလိုပြန်ဖြေတယ်နော်ကဲဖြေလိုက်တဲ့အချိန်ခါမှာသူကဆက်ပြီးဗာမေးလေ
Katama Panaye Adada Badada Gaya Dinkaro Katama Udaka Wisara Wizinkaro Katama Tinyasa Urinasa Sida Dinkarodi Baja Willie Dwelligo Gaya Dinkara Koya the Le Baja Widana Wisarago Wizinkara Koya the Le Baja Dinyane Urinago Sida Dinkara Koya the Le Gajiga Sebi Vivian. I don't mean in Kajaroma. The Madina Tirimaga Fabian Hile Adada Badada Audo Vidaka Gaiga Idida Magaya Bribada Dadama Adada Badada Gaya Dinkara Bobego Audo Vidaka Vidaka Wizard Wapisa was a Vinedi Dadama Vidaka Wizara was it Dinkara Dinyasa Urinasa Sidiga Idida Mazida Bribada Dadama Dinyasa Urinasa Sida Dinkarodi Fabiole Audo Vidaka Daga Vidaka Adada Badada Wille Toledo Diga Adada Audo Vidaka Daga Vidaka Adada Badada Go Wille Toledo Diga Gaiga Gona Sija going Idama Todia Digaya Bribada Gona Sami Nija Legoi Tadama Toja Adada Badada Wille Toledo Digaya Dinkara Gaya Dinkara Mi Wille Toliga Gaya Dinkara Miraga Gaya Bribada No Gaya Dinkara Go night Gaya Bribada Go night Mire no Gaya Bribada Go night Sami Ja Go E Gaya Go night Go E Gaya Bribada Go night Sami Nija Lego E Go Ma Pide Go night Sami Any Go Raga Valley Gaya Raga Valley Oh Mari Brana Dudama Dija Puntavare Gaza Gaya Sabi Punta Vago Gaza Gaya Kole Do Adado Buddha Nizewa Ubadarubanisa Adija Punta Buddha Ubadayoko Gaza Gaya Kole Eri Gaza Gaya Koso Ade Buddha Ubadayo Yonase Shibago Chumjoy Yonase Konabane Duga Sesabiro Sindile Sesabi Sindile Adwaja Dugo Gaya Dinkara Kore Deni Afino Gairi Eri Yonase Shibago Dikana Inigara no black Adashulo Yadila No? Taja, the Willie Toliga Gayalo Kore, Yodiadiga, Yubima, people, Layalo Dugo, Adikara. Yodiago Duga, Dubim Bira Puno. Yodiadiga, the Willie Toli Kore, Adada, Badada, Le people, La of Dubim, Beni Look Dugo, a Dubim Kayare and Dugo, Kayadikara. Duga, Dubim Dade, Yafu, a Dubim Kayare, Ya. Yodi. Ye a checker, bear bango, you have been mailed a bit of and a little Yami Singata. He don't have the Mavan making it. He don't have the Mavan, says that a binder button pointed in Kara. No, I would have had the Bobota. You know, Jonathan Shibaga, you give mark, he will it really Ola. You know, one by good Jack Wedgie, Nakongo Jack Wedgie. One by Lemmashi, one by my Yogi, no, Nakoma and Yogi. Any Yogigo, a column bib black. And then she who have seen him, no? No, Paloma McKinnon, no? Taja, Grazan Gayane, who got Sesabio, seen here. Yintago Dima, Tata Gayamani Bandanda Gayana, Dinkari, Gariadi, Lipadi Yadi, Gaya Dinkaro, and Tegraga Punta. Gaya and Sesabi finished at the job. Gaya Amiyade, the Yogia Dega Nivido, give him bill. Shibbo on Bilo Bire. Daja Dugo, Gaya Dinkara Kore. No? Duga, Bubian dead, Yam Hohu, Bubian, Kayare, a little much, no? Yes. Will it really be Gaya Dinkara, Adada Badadaga, Gaya Dinkara, not a good Sabiro, see her, Vale. Oh, we go out, though we don't have we get the wizard into a visa was unpainted at the Mawudaga wizard with Dinkara. Although we daga we daga, but we say, hey, the gum of your healing. No? The God at the limb of people, me, say, oh, we the goddamn of people, me, say, we did get the word, Jansi, we started the word, the fancy than you. This are now Gala night was and the Gago Bindadi, Josudai. Bindadi, Yajada, Itadama, Toja, Udega, Uzara, Udega, Uzara, was eating Hara, was eating Hara, me. Hello, the Gali Jom, good not on you. When you got Carlo, Georgine, Sujat. Georgine, say clean it, and Carlo, Jom, to be Jansi later, don't like. Jansi say good, don't that.
စိတ်ကူးလေးကြောင့်နောက်ပိုင်းကျမှကဆိုတဲ့အတန်တစ်ခုပေါ်လာတယ်ဒီခါကြီးတွေကြည့်ပေါ့ဝင်လေထွက်လေအာနာပါနရှိနော်အာနာပါနပရိပါကနမိတ်ကိုစိုက်နေတဲ့ပုဂ္ဂိုလ်ကအာနာပါနပရိပါကနမိတ်ကိုအာယုံယူပြီးတော့ပဲဝင်လေထွက်လေလို့ပဲစိတ်ကလေးကနေရွတ်ပြီးတော့ဆိုနေတယ်ဆိုကြတယ်နားလည်လည်အောင်ပြောရင်တော့ဝင်လေထွက်လေလို့မှတ်နေတယ်ပဲပြောကြပါစို့အဲဒီလိုဆိုဇက်တိုက်မှတ်နေမယ်ဆိုလို့ရှိရင်အခုဒီစကားအရာကြည့်ပေါ့အာနာပါနပရိပါကနမိတ်ကတော့ပေါ်နေပြီဒီပရိပါကနမိတ်မှာစိတ်ကညှိုးစွာကပ်ပြီးထားလိုက်ပြီတဏှာကြီးနှစ်နိုင်စတဲ့ဖြစ်ကတ်ထားနိုင်လို့ဝတိဘောငါးတန်ကနိုင်နေတဲ့အတွက်နိုင်ငံငါးပါးလည်းထင်ရှားနေပြီပရမဇန်သမာဓိထိုက်ပြီပဲဆိုကြပါစို့နော်တိုင်းနေတဲ့ပုဂ္ဂိုလ်ကရှေ့ဒုတိယဇန်ကိုကိုကျင်နေဆိုလို့ရှိရင်ဝင်လေထွက်လေဝင်လေထွက်လေဒီလိုပဲဆက်ပြီးမှတ်နေအဲဒီလိုဆိုလို့ရှိရင်ကြည့်ပေါ့စိတ်ထဲကနေမှတ်နေနောက်ပိုင်းဘာဖြစ်လာမလဲစကားအတ္တတစ်ဖြည်းဖြည်းကုလာတယ်စိတ်ထဲကပါဇက်ကမဆိုပေမဲ့လို့စိတ်ကဆိုနေတယ်စိတ်ကဆိုနေလို့ရှိရင်မဖြစ်လဲဝိတ္တဝိသရာဖြစ်နေဒါကြောင့်ဒုတိယဇန်စတဲ့ဇန်ကြီးကုကျင်တော့မမှတ်ပါနဲ့လို့ယောဂီကိုတော့အတိပေးရတယ်မှတ်လိုက်ရင်ဝိတ္တဝိသရာမပြုတ်ဘူးပြန်ပေါ်နေမှာပဲအဲဒီလိုဖြစ်တော့အဲ့ဒီခါမှာအခက်မှတ်နေတဲ့အလေးထားများတဲ့ပုဂ္ဂိုလ်အတွက်အခက်အခဲအများကြီးဖြစ်လာတဲ့အတွက်ယောဂီအတိဖြစ်ခဲ့ရင်တော့သူတို့ကမြည်တယ်ဒီမှာတက်ကလေးသင်ပေးတဲ့တစ်ခါလေးတက်ကလေးသင်ပေးလိုက်သူတို့ကဘာပြန်ပေးတယ်လဲသူယောဂီကဘုသူတ္တရှိကြလားမပြောတတ်ဘူးတွန်းတာကိုကြည့်ပြီးတော့တွန်းတယ်လို့ပဲမှတ်နေရမှာလားတဲ့ဟောသူကဒီဘေးကိုပြန်ပေးတယ်နေတဲ့ခါမှာမမှတ်ဖက်မနေနိုင်မှုဆိုရင်တော့မှတ်ပါမမှတ်ဖက်နေနိုင်တယ်ဆိုလို့ရှိရင်တော့မမှတ်ပါနဲ့ကြည်တာနေပါဒီလိုစတဲ့ကသင်ပေးရအကျင့်လုပ်ပြီးထားတာရည်ရချက်ကနောက်ပိုင်းဒီဇာမင်းကိုးတဲ့အချိန်ကမှဒီမှတ်ထားလေးကဝင်ပြီးနှောက်ချက်လာလို့ရှိရင်ဝိတ္တဝိသရာကပြန်ပြီးတော့ဝင်နေတတ်ရှေ့ကိုတက်လို့ရုံးနဲ့မရတတ်ဒါကြောင့်ဝင်လေထွက်လေလို့မှတ်ချင်နေတဲ့စိတ်ကလေးကြောင့်ဝင်လေထွက်လေဆိုတဲ့စကားအတန်လေးကိုပြုပြင်ပေးမဲ့ဝိတ္တဝိသရာတွေကပြန်ပြီးတော့ပေါ်နေ